ို့အခုချိန်မှာเนาะဒီယုံကြည်ခြင်းနဲ့ပတ်သက်တဲ့เนาะအချက်ပေါ့เนาะကျွန်မလေးချက်ပေါ့เนาะပြောမယ်ဆိုယုံကြည်ခြင်းလေးမျိုးနဲ့ပတ်သက်ပြီးကျွန်မပြောသွားမယ်မပြောခင်မှာအရင်ဆုံးเนาะ basic နည်းနည်းကြားတဲ့အရာလေးကိုအရင်ဆုံးပြောပြခြင်းတယ်ဘာကြောင့်လဲဆိုကျွန်မတို့ကเนาะဒီအခြေခံနည်းနည်းလေးတိမှကျွန်မတို့ဒီ dipနော်နည်းနည်းတဲ့အရာတွိုင်းပို့အဆင်ပြေမှာဖြစ်တယ်အဲ့ဆိုယုံကြည်ခြင်းဆိုတာကဒီနေ့ဘာလဲနော်ဆိုတော့အဲ့ဒီမိခွန်းလေးကိုကျမတို့ပြောမယ်ဆိုယုံကြည်ခြင်းကမြင်ရလားမမြင်ရအောင်နော်ဒါပေမဲ့မရှိနေဘူးလားရှိရနော်ရှိရနော်ဟုတ်လားဟုတ်တယ်ကျမတို့အားလုံးအထက်မှာယုံကြည်ခြင်းရှိလားရှိတယ်ရှိလို့သင်ကဲသင်ချင်းရတာလေဘောဒဂိမ်းဖြစ်တာဟုတ်လားဟုတ်တယ်အဲ့ဆိုတော့အရင်ဆုံးကျမဘာနဲ့နိုင်ပြပြချင်းလဲဆိုတာကျမတို့ဆ iam ဆာရာလည်းအမြဲတမ်းနိုင်ပြောတဲ့အရာဖြစ်တယ်ယုံကြည်ခြင်းကဘာနဲ့တူလဲဆိုရင်ဒီကျမတို့နော်လက်စစ်မီးနဲ့တူတယ်စွာစွာမရှိဘူးလားရှိရနော်ဒါပေမဲ့လည်းကျမတို့နော်လက်စစ်စီးတာကိုကျမတို့မျက်စိနဲ့မြင်ရလားမမြင်ရအောင်တော့ဒါပေမဲ့မီးခလုတ်ကိုကျမတို့နှိပ်လိုက်တယ်ဆိုရင်အလင်းမီးလင်းတာကိုကျမတို့မြင်တဲ့အခါမှာအော်မီးလင်းနေတယ်ဟုတ်လားလက်စစ်ရှိနေတယ်ဟုတ်လားမသိနိုင်ဘူးလားတိနိုင်နဲ့ယုံကြည်ခြင်းနဲ့ထုံနှီး၎င်းပဲ။ဒီနေ့ကျမတို့မြင်ရလားဆိုတော့မမြင်ရအောင်။ဒါပေမဲ့ကျမတို့ရဲ့အသက်တာထဲမှာကျမတို့လှုပ်ဆောင်တဲ့အခါမှာတော့ကျမတို့အကောင့်ထဲမြင်ရတာဖြစ်တယ်။ကျမတို့အထဲမှာရှိနေတဲ့အရာဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်ကျမတို့ရဲ့ယုံကြည်ခြင်းဆိုတာကျမတို့ရဲ့ဒီမျက်စိနဲ့ဒီလိုမျိုးမြင်နေရတာမဟုတ်ပေမဲ့ရှိနေတဲ့အရာဖြစ်တယ်။အဲ့ဒီအကိုအရင်ဆုံးနားလည်ဖို့လိုအပ်တာဖြစ်တယ်။ပြီးတော့ယုံကြည်ခြင်းကနောက်ထပ်တစ်ခုဘာနဲ့တူလဲဆိုရင်ဒီနေ့ကျမတို့ရဲ့နော်ဒီနောက်ကပတ်တော်မှာဆိုကျမတို့ဘယ်လိုမျိုးပြောထားလဲဆိုလေနဲ့တူတယ်နော်ယုံကြည်ခြင်းကဘာနဲ့တူလဲဆိုလေနဲ့တူလေကမရှိနေဘူးလားဒီခန်းထဲမှာရှိရနော်ရှိလားမရှိဘူးလို့ပြောတဲ့လူကတော့လူနော်အသက်ရှင်တဲ့လူတော့မဟုတ်တော့ဟုတ်လားအဲဆိုတော့နော်လေမရှိဘူးလားရှိတယ်နော်ကျမတို့မရှူနေဘူးလားရှူနေတယ်ရရင်ယုံကြည်ခြင်းနဲ့မပြင်းရအောင်ဒါပဲရှိနေလားရှိနေတာဖြစ်တယ်အဲ့ကျမဒီမှာရှင့်ညကိုမောင်မတွေဒီ basic ကြတဲ့အရာလေးကျွန်တော်တိဖို့လို့တချို့ကပြောတယ်ငါမြင်မယုံမှာပေါ့ငါမြင်မယုံမှာပေါ့ဆိုတော့တကယ်တော့မြင်မယုံမယ်ဆိုရင်နဲ့တင်ကတော်တော်လေးနောက်ကျနေပြီလောကကြီးမှာမမြင်ရဘဲနဲ့ရှိနေတဲ့အရာအများကြီးပဲဒီလေထဲမှာကျွန်တော်တို့မမြင်ရပေမဲ့ပိုးမွားတွေမရှိနေဘူးလားရှိနေတယ်ဒါကြောင့် covid တွေတောင်မှနော်ရှိနေလို့ကျွန်တော်တို့အားလုံး mask သက်သာလေဟုတ်လားဟုတ်တယ်ကြည်ရေထဲမှာကျွန်တော်တို့အခုတောက်နေတဲ့ဒီရေနော်ဒီရေထဲမှာကျွန်တော်တို့ဒီအခုမြင်နေရတဲ့မျက်စိနဲ့ကြည့်ရေကမတန့်ဘူးလားတန့်တယ်ဒါပေမဲ့ဒီရေတစ်စက်ကို microscope နဲ့ကြည့်ပါပိုးကောင်လေးတွေပြေးနေတာတွေးလိုက်မယ်ဟုတ်လားကျမလေကျောင်းတက်တော့ကကျမမြင်ဘူးတယ်သိပ်ပံခန်းသွားတဲ့ခါမှာရေတစ်စက်ပဲရေတစ်စက်နော်ရေတစ်စက်ကိုရေမကြိုချက်ပဲနဲ့တောက်နေတယ်အဲ့ဒီရေတစ်စက်မှာပိုးကောင်ကြီးကလေတကောင်တကောင်နဲ့မဟုတ်အများကြီးပြေးနေတာဒါကြောင့်ရေတောက်အောင်တတိထားချက်ပြီးတော့အမေတန်ရှင်းပြရေတော့ဖို့လို့ဟဟလာအဲ့ဆိုပြောချင်တဲ့တဘောကကျမတို့ရဲ့ဒီမျက်စိမြင်ရတဲ့အရာရာတိုင်းကယနေ့trust လုပ်လို့မရအောင်ဆိုတော့နားလဲစေချင်တယ်ယုံကြည်ခြင်းကကျမတို့မမြင်ရပေမဲ့ရှိနေတဲ့အရာဖြစ်တယ်အဲ့ဒါကိုကျမတို့အရင်ဆုံးတည်ဖို့လိုအပ်တာဖြစ်တယ် hallelujah amen okay ဒါဆိုရင်ကျမတို့နောက်တစ်ခုကျမတို့ကြည့်ရအောင်ချမ်းသာအဲမှာဖခင်ကယနေ့ယုံကြည်သူဖယားသားသမီးတွေကိုဘယ်လိုမျိုးနဲ့အသက်ရှင်စေချင်လဲဆိုကျမ်းစာဟေဘရဲခန်းကြီး30အငယ်38ကိုတစ်ချက်ကြည့်ရအောင်ဟေဘရဲခန်းကြီး30အငယ်38 Okay ကျမတို့အားလုံးတွေ့ပြီဆိုတော့ဒီကဖတ်ရအောင်တင်းနဲ့တုံးဖြောင့်မတ်တော်သူသည်ယုံကြည်ခြင်းအပြင်အသက်ရှင်လိမ့်မည်တို့တော်လည်းရွေးလျော့လင်းငါစိတ်ဝိညာဉ်သည်ထိုသူကိုအာရနှစ်သက်ခြင်းမရှိဟုဖျားတခင်အမိန်တော်ရှိ၏ဝေါဒီကျမ်းစာကဘာပြောထားလဲဖြောင့်မတ်တော်သူသည်ယုံကြည်ခြင်းအပြင်အသက်ရှင်လိမ့်မည်နောက်တစ်ခုကတို့တော်လည်းတဲ့နော်ကျမ်းစာအနောက်မှာတေချာဖတ်ရွေးလျော့လင်းပြောကြည့်အောင်ရွေးလျော့လင်းငါစေဝိညာဉ်တို့ဒီထိုးထွားအာရနဲ့တချင်မရှိဘူးဘုရားတခင်မိန်တော်မူကြီးတယ်မိတ်ဆွေဒီကနေ့ဘုရားတခင်ကသင်နဲ့ကျမတို့အသက်ရှင်တဲ့အခါမှာယုံကြည်ခြင်းအပြည့်နဲ့အသက်ရှင်စေချင်တာဖြစ်တယ်ကျမတို့အသက်တာထဲမှာမိတ်ဆွေကြာစင်းနေဆိုတဲ့အရာကစကလုံးလည်းမကောင်းဟုတ်လားအသက်တာလည်းမကောင်းဟာဒီတယောက်ကြာစင်းနေပြီဘတ်စလိုက်ဖြစ်နေပြီအဲ့စကားကြိုက်လားမကြိုက်ဘူးဘုရားလည်းအလိုပဲသူ့သားသမီးတွေကြည့်တဲ့အခါမှာအမြဲတမ်းတိုးတက်နေတာကိုပဲဘုရားအမြင်ချင်တာဖြစ်တယ်ဘေးရလို့ပြောလိုက်နေဟာအမြဲတိုးတက်နေတယ်ဘေးရလို့ပြောငါအမြဲတိုးတက်နေတယ်
ဟာလေလုယာအာမင်ဖခင်ကပြောတယ်ရွေးလျော့တာကိုမကြိုက်ဘူးတဲ့ဒါကြောင့်ကျမတို့ရဲ့ယုံကြည်ခြင်းကိုလည်းအမြဲတမ်းတိုးနေဖို့လိုအပ်တာဖြစ်တယ်ယုံကြည်ခြင်းကမိတ်ဆွေတင်းတဲ့ကျမတို့တတ်တာထဲမှာယနေ့အယယအားလုံးကိုကြော်တက်စေတဲ့အရာဖြစ်တယ်ဒီထက်တောင်မှမကောက်မိတ်ဆွေယုံကြည်ခြင်းရှိယနေ့တဲ့အယယတိုင်းကိုတက်ဆွမ်းနိုင်မှာဖြစ်တယ်ယုံကြည်ခြင်းကပါဝါတကိုးရှိတဲ့အရာဖြစ်တယ်ဒီနေ့တင်းနဲ့ကျမတို့ရဲ့အတ္တထဲမှာယုံကြည်ခြင်းရှိပြီဆိုတင်ဟာအရင်ကဲတော့ယနေ့တင်အသက်ရှင်တော့မှာမဟုတ်ယနေ့အရင်ပုံစံတိုင်းတင်အသက်ရှင်တော့မှာမဟုတ်ယုံကြည်ခြင်းရှိလာယနေ့တင်ရဲ့နော်ပုံစံဟာပြောင်းလဲလာမှာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေယုံကြည်ခြင်းနဲ့ကျမတို့ဘုရားကအသက်ရှင်စေချင်တာဖြစ်တယ်ဒီအရာကိုကျမတို့အားလုံးနော်ဒီနေ့မှာယုံကြည်ခြင်းရသွားဖို့နဲ့ဘုရားကအလိုတော်ရှိတာဖြစ်တယ်အာမင် Okay ဒေါက်တာကျောင်းသားတပည့်ကိုလည်းကျမဖတ်စီချင်တယ်ကျမ်းစာတစ်ပိုက်ကကျမတို့ဟေဗြဲခန်းကြီး7အငယ်1ကိုကျမတို့တွားကြည့်အောင်ဒီကျမ်းစာကယုံကြည်ခြင်းနဲ့ပတ်သက်လိုက်ဒီကျမ်းစာအလုံးအလွတ်ရပြီလားကျမ်းစာဖြစ်တယ်နော်အဲဆိုကျမတို့အတူတူကနော်ဒီကျမ်းစာကိုဖတ်စီချင်တာဖြစ်တယ်ယုံကြည်ခြင်းဒီမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မြင်မြင်တေးသောအရာတို့ကိုတိမက်ဆွဲလန်းခြင်းအကြောင်းဖြစ်၏โอเคခဏလောက်အဲ့နေရာမှာနော်ရပ်ထားစီချင်တယ်ဒီနေရာမှာစကလုံးနှလုံးကျမတို့တွေးရတာဖြစ်ပါတယ်ပထမတစ်ခုကပါလေယုံကြည်ခြင်းဘေးမှာတော့တစ်ခုရေးထားတာကမျော်လင့်သောအရာနော်ဒီမှာနှစ်ခုကိုတွေးရတယ်ယုံကြည်ခြင်းဒီမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏တဲ့မမြင်သေးတော့အရာတို့ကိုတိမက်ဆွဲလန်းခြင်းအကြောင်းဖြစ်ဒီနေရာမှာယုံကြည်ခြင်းနဲ့မျော်လင့်ခြင်းဆိုတဲ့စကားလုံးတစ်ခုတွဲထားတယ်အဲဆိုတော့ယုံကြည်ခြင်းဆိုတာက belief ဟုတ်လားမျော်လင့်ခြင်းဆိုတာက expectation လို့လည်းပြောလို့ရတယ် hope လို့လည်းပြောလို့ရတယ်ဒီနေ့ယုံကြည်သူတော်တော်များများကမျော်လင့်တဲ့နေရာမှာရက်တက်နေကြတယ်။ဖယားတကယ်ကကျမတို့ကိုမျော်လင့်ခြင်းထဲမှာအသက်မရှင်စေခြင်းမူယုံကြည်ခြင်းနဲ့အသက်ရှင်စေခြင်းနဲ့မိတ်ဆွေတင်မျော်လင့်ခြင်းနဲ့အသက်ရှင်နေဆိုရင်တင်မယုံကြည်သူနဲ့အတူတူပဲမျော်မယုံကြည်သူကြီးလိုက်လေဟာမျော်လင့်နေဒီဘဝမကောင်းစားတော့နောင်ဘဝမကောင်းစားဟဲ့ဖယားအတင်းဒီဘဝလည်းကောင်းစားစေခြင်းနဲ့နောင်ဘဝလည်းကောင်းစားစေခြင်းနဲ့ဟာလေလုယာအာမင်ဒီနေရာမှာကျမဘာကိုပြောပြချင်တယ်ယုံကြည်ခြင်းရှိတဲ့လူနဲ့ယနေ့မျော်လင့်ခြင်းရှိတဲ့သူနဲ့ကွာခြားတာဖြစ်တယ်။ယုံကြည်ခြင်းရှိတဲ့လူရဲ့တတားအဲမှာယနေ့မျော်လင့်တဲ့သူနဲ့မတူဘူးဖြစ်တယ်။ဒီနှစ်ခုကိုတွဲပြီးရေးထားတဲ့အခါမှာကျမနားလဲအောင်ရှင်းပြချင်တယ်။အဲ့ဒီအရကပါလေဆိုဒီနေရာမှာကျမမြင်အောင်ပြောပြချင်တယ်မျော်လင့်ခြင်းဆိုတာ set goal ပြောကြည့်အောင် set goal ပန်းနိုင်တစ်ခုထားထားတဲ့အရာဖြစ်တယ်။ဥပမာတင်မျော်လင့်တဲ့တရက်ကြိုင်ငါမီလီယံနာဖြစ်လာဖို့ဟုတ်လားငါတရက်ကြိုင်မျော်လင့်နေ CEO ဖြစ်လာဖို့တရက်ကြိုင်ငါနော်မလေးရှားရဲ့နော်တာမန်လူထဲမှာမဟုတ်မလေးရှားထဲမှာနာချစ်ဖြစ်လာဖို့ hallelujah amen ရေတင် set goal ပြောမယ်ဆိုရင် goal ထားထားတာပန်းတိုင်မျော်လင့်ခြင်းဆိုတာတင်ပန်းတိုင်ထားထားနေတယ်တူတယ်ဒါမဲ့ယုံကြည်ခြင်းကပါလေဆိုအဲ့ဒီပန်းတိုင်ကိုရဖို့ရတော့အလုံးလုံးစီတဲ့ power စွန်းအားဖြစ်တယ်Hallelujah. Amen. ဒါကြောင့်မို့ယုံကြည်ခြင်းညှော်လင့်သောအရာတို့ကိုမျက်မှောက်ပြုတတ်မမြင်သေးတဲ့အရာတို့ကိုတိမက်ဆွဲလန်းခြင်းအကြောင်းဖြစ်ဒီနေ့ကျမတို့ညှော်လင့်ခြင်းဆိုတာကကျမတို့မှန်ပြောင်းနဲ့တူတယ်မှန်ဘလူးနဲ့တူတယ်ကျမတို့ကြည်နေတာဟလားဟာကြည်နေတာဒါပေမဲ့ရလာဖို့အဝေးကနေကြည်နေတဲ့ဒီအရာဒါပေမဲ့ကိုယ်ထဲမှာပိုင်ဆိုင်ဖို့ရတော့ယုံကြည်ခြင်းနဲ့အလုံးလှုပ်ဖို့လိုအပ်တယ် Amen. ဒါကြောင့်ကျမတို့ကညှော်လင့်တဲ့နေရာမှာပဲမတည့်ရလို့မရအောင်ယုံကြည်ခြင်းနဲ့ရှောက်လမ်းပြီး get it you know ရတဲ့အထိတော်ဖို့လိုအပ်တာဖြစ်တယ် hallelujah amen ဘေးရလို့ပြောလိုက်ပါအောင်မျော်လင့်ခြင်းထဲမှာပဲမနေနဲ့ယုံကြည်ခြင်းထဲအသက်ရှင်ရအောင် hallelujah amen မိတ်ဆွေဒီကနေ့ဖခင်ခင်ယနေ့ကျမတို့ကိုမျော်လင့်တဲ့နေရာမှာပဲအသက်မရှင်စေချင်ဘူးယုံကြည်ခြင်းနဲ့ကျွန်တော်လှုပ်ဆောင်ဖို့ရတဲ့လိုအပ်တာဖြစ်တယ် Hallelujah. Amen. ဒါကြောင့်ကျမတို့ရဲ့အသက်တာထဲမှာဒီနေ့ပန်းတိုင်ရှိတာမကောင်းလားမျောလင့်ချက်ရှိတာမကောင်းလားကောင်းပါတယ်မျောလင့်ချက်ရှိတာကောင်းတယ်ဒါပေမဲ့ကျမတို့အဲ့မျောလင့်ချက်တွေရလာဖွင့်အတွက်ယုံကြည်ခြင်းကိုအလုံးလုံးစေရမယ် Amen. ယုံကြည်ခြင်းမရှိတဲ့လူတွေကအလုံးမလုံးဘူးယုံကြည်ခြင်းရှိတဲ့လူကအလုံးလုံးတာဖြစ်တယ်အဲ့ကြောင့်ကျမအခုချိန်မှာစားတောက်ဆိုင်မှာအလုံးလုံးနေတာနော်ဈေးရောက်နေအဲ့ဒါကိုပဲပြောချင်တာမဟုတ်ဘူးကျမတို့အထဲမှာဘုရားသခင်ပေးထားတဲ့စုဂျေဇုတွေကိုကျမတို့ယုံကြည်ခြင်းနဲ့ခြေလမ်းလမ်းဖို့လိုအပ်တာဖြစ်တယ် Hallelujah.နောက်တစ်ခုကျမပြောပြချင်တယ်နောက်တစ်ခုကဘာလဲဆိုရင်ဒီကျမတို့တတ်တာအထဲမှာယုံကြည်ခြင်းရလာဖို့ရင်အတွက်ကျမတို့အတ္တအထဲမှာအရေးကြီးတဲ့အရာကယနေ့ကျမတို့ဘာလဲကြားနာခြင်းဖြစ်တယ်အာမင်ဘေးကလည်းပြောလိုက်ကြားနာခြင်းကတိတ်အရေးကြီးတယ်ဟာလေလုယာအာမင်မိတ်ဆွေကျမတို့ရဲ့ကြားနာခြင်းကလေကျမတို့ဘဝကိုအများကြီးအပြောင်းလဲဖြစ်စေတာဖြစ်တယ်ယုံကြည်ခြင်းဒီကြားနာခြင်းကြောင့်ဖြစ်ကြားနာခြင်းဒီလေဖျားစကားကြောင့်ဖြစ်တယ်တဲ့ဒီကျမ်းစာအားလုံးသူငယ်တန်းကလေးကနေရ
เนาะပြောမယ်ဆိုရင် born again ဖြစ်ကြတဲ့ကနေရပြီတာဖြစ်တယ်ဒါဆိုမိတ်ဆွေတည့်ရတည့်ရကျွန်တော်တို့ဘာတွေကြားနေလဲကျွန်တော်တို့ကြားနေတဲ့အရာတွေကယနေ့အစိတ်အတော့တွေကိုကြားနေတာလားဖျားစကားကိုကြားနေတာလားကိုယ့်ကိုပြန်ဆန်းစစ်ကြည့်မနှက်ထလာနဲ့ Facebook ကြည့်လိုက် YouTube ကြည့်လိုက်เนาะအဲ့ဒါပဲကြည့်ရလူကတော့မကောင်းတာတွေပဲတင်ကြလို့တနေုံစိတ်မပျော်ဖြစ်လိမ့်မယ်။မနဲ့ထလာနဲ့ America လုပ်မယ်ဆိုတဲ့အရာတွေ Hallelujah Amen ။နမိတ်လက္ခဏာလုပ်မယ်ဆိုတဲ့အရာတွေ Hallelujah Amen ။ဒီနေ့ထလာတဲ့ငါဘီလီယံနာဖြစ်နေပြီ Hallelujah Amen ။အဲ့လိုယုံကြည်ခြင်းစကားကိုကြားနေတဲ့ဆိုရင်တော့မိတ်ဆွေဒီနေ့တနေကောင်ဟာတင်ဟာတက်ကြွလမ်းဆန်းပြီးအသက်ရှင်မှာဖြစ်တယ်။ Hallelujah Amen ။မိတ်ဆွေဒါကြောင့်မို့အားပေးပါစေ။ကျမတို့ကြားနာခြင်းတွေကိုကျမတို့အမြဲတမ်းဂရုစိုက်ဖို့လိုအပ်တယ်။ကြားနာတဲ့အရာကအစိတ်တွေ toxic တွေကိုမကြားစေနဲ့ကြားနာတဲ့အရာကဖျားစကားဖြစ်ပါစေဖျားစကားကတင့်ဘဝကိုအပြောင်းလဲဖြစ်စေမှာဖြစ်တယ်ဖျားစကားကကျွန်တော်တို့တတ်တာအဲထဲမှာအားစေးပဲ hallelujah ယနေ့ဖျားစကားကျွန်တော်တို့အတွက်တကယ်ခွန်အားဖြစ်တယ်ဒါကြောင့်ကျွန်တော်တို့နေ့တိုင်းမှာကျွန်တော်တို့ကြားတဲ့အရာကိုစိုက်ဖို့လိုတာဒါကြောင့်เนาะကျွန်တော်တို့ sentence လို့ပြောဆိုယုံကြည်ခြင်းဒီကြားနာခြင်းကြောင့်ဖြစ်ကြားနာခြင်းနဲ့ဖျားစကားဖြစ်မယုံကြည်ခြင်းဒီကြားနာခြင်းကြောင့်ဖြစ်ကြားနာချင်းဒီလဲစာတန်စကားကြောင့်ဖြစ်ရှင်းတယ်နော်ရှင်းလားတခါပြန်ပြောရအောင်ယုံကြည်ချင်းဒီကြားနာချင်းကြောင့်ဖြစ်ကြားနာချင်းဒီလဲဖျားစကားကြောင့်ဖြစ်တယ်ဒါဆိုရင်မယုံကြည်ချင်းဒီကြားနာချင်းကြောင့်ဖြစ်ကြားနာချင်းဒီလဲစာတန်စကားကြောင့်ဖြစ်မိတ်ဆွေဒီနေ့တင်ယုံကြည်ချင်းမရှိဘူးဆိုရင်တော့တင်စာတန်စကားတင်ကြားနေပြီနော်အဲ့ဆိုတော့အားပေးခြင်းဒီနေ့ကျွန်တော်တို့ဘာလို့ရမလဲဖျားစကားကိုများများကြားဖွယ်ရတော့လေမိတ်ဆွေဒီနေ့တင်ဖျားချောင်းလာတဲ့ညာ live ကနေတင်အချိန်ပေးပြီးနားထောင်တဲ့ညာကဒီနေ့တင့်အတွက်အရန်ကောင်းကြီးဖြစ်တာဖြစ်တယ်ကျမတို့ကိုယ်တိုင်အမြဲတမ်းဒီနေ့တရားဟောချက်တွေကိုအချိန်ချင်းပြန်နားထောင်တဲ့အရာတွေရှိတယ်ဘာကြောင့်ဆိုကျမတို့ကြားနာတဲ့အရာဒီနေ့တိုးပွားတဲ့အခါမှာကျမတို့တတတာအแทမှာဝိညာဉ်နယ်ပယ်မှာတူတီဆောက်နေတာဖြစ်ပါဒါကြောင့်မို့ဘာလို့ရမလဲကြားတဲ့အရာမှန်ကန်ဖွယ်ရအတွက်လိုအပ်တာဖြစ်တယ် hallelujah amen okay ဒီနေ့ကျမတို့အခုချိန်မှာကျမဆက်ပြီးမှပြောသွားခြင်းနဲ့အဲ့ဒီအရာကဘာလဲဆိုရင်ဒီနေ့ကျမတို့ယေရှုရဲ့အသက်တာကိုကျမတို့အနည်းငယ်ကျမပြောပြခြင်းနဲ့လောကကြီးမှာကျမတို့အသက်ရှင်တဲ့အခါမှာကျမတို့ရဲ့ model เนาะကျမတို့ရဲ့ဆန်ကတော့ယေရှုဖြစ်တယ်ဟုတ်လားဟုတ်တယ်အဲ့ဆိုတော့ကျမတို့အသက်ရှင်တဲ့အခါမှာလည်းဒီနေ့ကျမတို့ကယေရှုကိုကြည့်ပြီးအသက်ရှင်ဖို့လိုအပ်တယ်အဲ့ဒါယေရှုကလောကမှာအသက်ရှင်တဲ့အခါမှာသူဘလို့ပုံစံနဲ့အသက်ရှင်လဲဆိုရင်ယေရှုကတည့်ရက်မှာသူဗိုက်စာတယ်။နော်ဒီဖြစ်ပျက်လေးအားလုံးလည်းသိပြီးသားဖြစ်မှာယေရှုကဗိုက်စာတော့သင်္ဘောတဖန်းပြင်းနားမှာသူသွားတယ်။သင်္ဘောတဖန်းပြားလည်းအရွက်တွေဝေစာနေတယ်ဆိုတော့အသီးရှိမှာပဲဆိုပြီးယေရှုကသွားတယ်။တကယ်တော့အဲ့ဒီကာလကယနေ့အသီးတည့်ရမယ့်ကာလဖြစ်တယ်။နော်အသီးမတည့်ရမယ့်ကာလမဟုတ်အသီးတည့်ရမယ့်ကာလဖြစ်တယ်။အဲ့ခါမှာယေရှုကသွားတဲ့ခါမှာသင်္ဘောတဖန်းပြင်းမှာအသီးမရှိတော့အသီးမတည်နေဘူး။အဲ့ယေရှုကပဲလေဗိုက်စာစာနဲ့ဆိုတော့ပြောလိုက်တယ်ကျိန်လိုက်တာပေါ့နော်အသီးသိရမယ့်အချိန်မှာအသီးမသိရတဲ့ကြောင့်တင်မောတဖန်းပင်ကိုယေရှုကကျိန်လိုက်တဲ့အခါမှာဒီနေ့ဘာဖြစ်လဲဆိုတော့နောက်ညနေပိုင်းညောင်းနေ့မှာဆိုရင်ပေတရုကပြန်မြင်တယ်ယေရှုမနေ့ကကျိန်လိုက်တဲ့သစ်ပင်တင်မောတဖန်းပင်အမြစ်ကနေခြောက်တွေ့နေတယ်ဆိုတာပေတရုမြင်တယ်အဲ့ခါမှာယေရှုကပြောတယ်တင်ကားတဲ့ယုံကြည်ခြင်းနဲ့တဲ့နော်တင်ကယုံကြည်ခြင်းနဲ့ပြောလိုက်မယ့်စကားဒီနေ့အသက်ဖြစ်တာဖြစ်တယ်ဒါကြောင့်မိတ်ဆွေတင်းနဲ့ကျမတို့တားထဲမှာလဲယုံကြည်ခြင်းနဲ့ကျမတို့ဘဝကို prophet ပြုဖို့လိုအပ်တယ်။ကိုကိုကိုယေရှုနာမနဲ့ငါဘီလီယံနာဖြစ်လာမယ်။ပြောကြည့်ရအောင်တင်းနဲ့တော့ hallelujah amen တချို့ကလဲဖြစ်ပါမလားဗျာဆင်မရဲ့ကျွန်တော်ကဘာမှမလို့ hey ယုံကြည်ခြင်းဆိုတာကျမတို့မြင်ရတဲ့အရာပေါ်မှာကျမတို့ယုံတာမဟုတ်ဘုရားရဲ့တက်ဆွမ်းနိုင်ခြင်းကိုယုံတာ amen ယုံကြည်ခြင်းဆိုတာကျမတို့ရဲ့ဒီကျမတို့မျက်စိနော်ဒါမှမျက်စိနဲ့ကျမတို့ကပြောနေတာမဟုတ်ဖျားတက်ဆွမ်းနိုင်တဲ့အရာပေါ်ကျမတို့ကယုံပြီးပြောနေတာဖြစ်တယ် hallelujah မိတ်ဆွေတင်းရဲ့တလဝင်ငွေဟာတရက်ဝင်ငွေဖြစ်လာမယ်တင်းရဲ့တနှစ်ဝင်ငွေဟာတင်းရဲ့တရက်ဝင်ငွေဖြစ်လာမယ်ဝင်ခံပါ hallelujah ကျမဝင်ခံတယ်ဖျားတကယ်ဒီကျမရဲ့တလဝင်ငွေဟာတရက်ဝင်ငွေဖြစ်လာမယ် hallelujahအာမင်မိတ်ဆွေတင်ဝန်ခံတယ်တင်ပြောထုတ်တယ်တင်ယုံကြည်ခြင်းနဲ့ပြောထုတ်တဲ့အရာတွေအားလုံးတင်ပိုင်ဆိုင်ရမှာဖြစ်တယ်အာမင်မိတ်ဆွေဘေးကလူပြောလိုက်ပါဦးယနေ့တင်ဟာအလားအလာရှိရသူဖြစ်တယ်ဒီစကားလုံးကိုကျွန်မအရင်ကြိုက်တယ်ဆမ်မဆာရာအမြဲတမ်းပြောတဲ့စကားလုံးဖြစ်တယ်ဟာလေလုယာဘေးကလူပြောမင်းအောင်မြင်ဖို့အလားအလာရှိရသူဖြစ်တယ်
ဘေးကလွပြငါဟာအောင်မြင်ဖို့လာလာရှိရတူဖြစ်တယ်ဘေးကလွပြလိုက်ပါငါဟာထိတ်ဆုံးရောက်မဲ့တူဖြစ်တယ်တော့တက်စင်းထဲမှာငါပါမှာဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေယနေ့ယုံကြည်ခြင်းရှိပါအချိန်ရတော့ကျွန်တော်တို့သူများဆိုင်မှာလောက်တာလေနော်မိတ်ဆွေအခုချိန်မှာလေကြီးကြီးလိုက်အပြင်လူတွေမိတ်ဆွေကဘာမှာမီလီယံနာဖြစ်တဲ့လူကလေရက်ပိုင်းတွင်းမီလီယံဖြစ်နေတူအများပဲတချို့ကလေးတွေဆိုရင်20နှစ်22နှစ်ဆိုမီလီယံနာဖြစ်နေပြီကလေးတွေအကြောင်းမို့အဲ့ဒါတွေကအရန်လွယ်တဲ့အရာဖြစ်တယ်ပြောချင်တယ်အရန်လွယ်တဲ့အရာဖြစ်တယ်မီလီယံနာဘီလီယံနာဖြစ်တာအရန်လွယ်တဲ့ကိစ္စဖြစ်တယ်တကယ်ကောင်းပြောတာတကယ်ကောင်းပြောတာအချို့တွေကြည့်လိုက် YouTube မှာတွေကြည့်ကြည့်လိုက်တချို့ကလေးတွေဟိုဘာလဲကလေးတွေ9နှစ်10နှစ်ပဲဘီလီယံနာဖြစ်နေပြီကလေးတွေစော့ပြတာလေစော့ပြစော့ပြပြီးမှဖြစ်လဲသူတို့ရဲ့ YouTube တွေမှာကြည့်တဲ့လူတွေကမီလီယံနာတန်းနဲ့ချီကလေးတွေကိုကြည့်တာဝင်ငွေရလဲဘီလီယံနာဖြစ်နေပြီမိတ်ဆွေတင်းနဲ့ကျမတို့ဘာဖြစ်လို့မယုံနေရတာလဲဆရာမရဲ့ကျွန်တော်ကစပွဲထိုးပွဲလောက်တာမိတ်ဆွေဟာရှခရာပါစေဟာလေလုယာအာမင်မိတ်ဆွေဘီလီယံနာဖြစ်ဖို့ဆိုတာဘာမှမခတ်ဖို့ဖြစ်တယ်အထဲမှာယုံကြည်နေဖို့လိုတာဖယားကြတဲ့ငိုလေတချက်ထဲနဲ့ဖယားကြတဲ့ငိုဘီလီယံနာဖြစ်စေနိုင်တယ်စကန်ဘိုင်းတွင်တဲ့ဘီလီယံနာဖြစ်လာနိုင်တယ်လေးလအတွင်းမှာတဲ့ဘီလီယံနာဖြစ်လာနိုင်တယ်တလအတွင်းမှာတဲ့ဟာမီလီယံနာဖြစ်လာနိုင်တယ်မိတ်ဆွေဘာဖြစ်လို့တင်းကိုတင်းငါဘာမှမလုပ်နိုင်လို့တွေးနေရတော့ come on get out အဲ့ဒီအတွေးကိုမောင်းထုတ်လိုက်ဖြစ်လာနိုင်တယ်ဖယားမတည့်ရလူတွေတောင်မှဖြစ်နေတာသင်နဲ့ကျမတို့ဆိုကြော်တက်ရမှာကျမတို့ဖြစ်တယ်ကျမတို့ကိုကိုမြင်တဲ့ဘီလီယံနာဖြစ်တော့မီလီယံနာဘီနာဖြစ်ဖို့တားလွယ်တယ်ဘာမှမခတ်ဘူးအာမင်တည့်ရတွင်လည်းဖြစ်နိုင်တယ်ဖယားခင်သင်နဲ့အတူလှုပ်လှုပ်တယ်ဆိုမိတ်ဆွေတာမန်ထပ်တင်ကြော်လွန်ကဲလိုက်မယ်ဟာလေလုယာအာမင်ကျမ်းစာထဲမှာဒါဝိတ်ကြည့်လိုက်စစ်တတိုက်တာတည့်ရထဲမှာသူပိုင်ဆိုင်ရတဲ့အရာကနဲတာမဟုတ်တည့်ရထဲပဲနော်ဒါကြောင့်မိတ်ဆွေကိုကိုကိုယနေ့ယုံကြည်ခြင်းရှိပါဟာလေလုယာအာမင်ဖခင်ခင်ငါနဲ့တူပါရှိတယ်ငါ့ကိုဖခင်ကအစွမ်းစားပေးထားတယ်ငါ့ကိုဘီလီယံနာဖြစ်လာဖို့ဟာလေလုယာငါ့ကိုမီလီယံနာဖြစ်လာဖို့ဟာလေလုယာဖခင်ငါ့ကိုကောင်းချီးပေးနိုင်တယ်ယုံကြည်စမ်းပါအာမင်ယနေ့မိတ်ဆွေကျမတို့ယုံကြည်ယုံကြည်ရဲ့အတိုင်းသင်တိုင်းဖြစ်မှာဖြစ်တယ်ကျမတို့ယုံတယ်ဟာလေလုယာအာမင်ယုံတဲ့အတိုင်းကျမဖြစ်မှာဖြစ်တယ်ဟုတ်စိတ်လုံးရှာတယ်အာမင်မိတ်ဆွေယုံကြည်ခြင်းရှိမယ်ဆိုရင်ဒီနေ့တရားအရာအလုံးကိုတတ်ဆွနိုင်မှာဖြစ်တယ်ဟာလေလုယာအာမင်ကဲအခုချိန်မှာကျမနော်နည်းနည်းလေးနက်နဲတဲ့အပိုင်းကိုတွားမယ်နော်အဲ့ဒီခါမှာကျမကနော်အချက်၄ချက်ယုံကြည်ခြင်းနဲ့ပတ်သက်တဲ့အချက်၄ချက်ကိုကျမဒီနေ့မှာအဓိကပြောသွားချင်တာဖြစ်တယ်ပထမဦးဆုံးနော်ယုံကြည်ခြင်းယုံကြည်ခြင်းပထမဦးဆုံးကျမပြောချင်တဲ့အချက်ကတော့ဗါလဲဆိုယုံကြည်ခြင်းအနည်းငယ်ရှိတော့သူပြောကြည့်အောင်ယုံကြည်ခြင်းအနည်းငယ်ရှိတော့သူပြောမယ်ဆိုရင် little faith เนาะ little faith เนาะဒီစကလုံးကเนาะအသိမကောင်းဟုတ်လား little faith okay ကျမ်းပိုက်ကိုကျမတို့ကဖတ်ရအောင်မတဲခန်းကြီးရှင်အငယ်ကျမတို့23ကနေ29ဖတ်ရအောင်ကဲကျမ်းစာရှိတယ်ဆိုကျမတို့ဒီကကျမ်းစာဖတ်မယ်မတဲခန်းကြီးရှစ်ကိုကျမတို့တွားရအောင်တွေ့ပြီလား Okay ကျမတို့သူကဖတ်ကြအောင်မတဲခန်းကြီးရှစ်အငယ်23ကနေ29ဒီကျမတို့ဖတ်ရအောင်တနည်းသုံးထိုအခါလေထဲတို့ဝင်တော်မူ၍တပည့်တော်တို့သည်လိုက်ကြ၏ I night line တပိုးပြင်းစွာထ၍လေကိုလွှမ်းလေ၏ကိုတော်သည်ကြိတ်ဆက်၍နေတော်မူ၏တပည့်တော်တို့သည်ချင်းကပ်၍ကိုတော်ကိုနိုးပြီးလေတခင်အကျွန်ုပ်တို့သည်ပျက်စီးခြင်းတို့ရောက်ပါ၏ကေတော်မူပါဟုရှောက်ကြတော့ကိုတော်ကယုံကြည်အားနေတော်သူတို့အဘေကြောင့်ကြောက်တတ်သည်နီဟုမေးတော်မူပြီးလင်ထ၍လေနှင့်ပင်လည်းကိုဆုံးမတော်မူသည်ဖြင့်အလွန်တက်တာလေအလွန်တာရလေထိုသူတို့ကလည်းဤသူကအဘေတို့တော်သူနီလေနှင့်ပင်လည်းဒီသူ၏စကားကိုနားထောင်ပါသည်တကားဟုအော်ကြာဤဟာလေလုယာအာမင်ဒီညမှာပထမဆုံးကျွန်တော်တို့တွေ့တဲ့ချမ်းစာကဘာလဲဆိုရင်เนาะကျွန်တော်တို့ဒီညမှာယေရှုနဲ့တပည့်တော်တွေဟာเนาะကမ်းတစ်ဖက်ကိုတွားနေတဲ့ခရီးစဉ်ဖြစ်တယ်
အဲ့နေရာမှာဘာထူးခြားလဲဆိုရင်တော့မုံတိုင်းဖြစ်နေတဲ့အခါမှာယေရှုကအိပ်ပျော်နေတယ်တပည့်တော်တွေကမအိပ်ပျော်ဘူးဟုတ်လားပြောမယ်ဆိုရင် little faith လို့ပြောတယ်ပြောယုံကြည်ခြင်းအနှင်းငယ်ပဲရှိတဲ့သူတွေကပြဿနာကြုံလာရင်ကြောက်တတ်တဲ့စိတ်ဝိညာဉ်တော်ရှိတဲ့လူဖြစ်တယ်နားလည်လားမသိဘူးနော်ဒါအဖြေပဲဒါအဖြေပဲရှင်းနေရပဲနော်ဆရာမရန်တရားဟောဟုတ်တယ်မလားနော်အိမ်မှာပြန်စဉ်းစားဆရာမလို့အဖြေတစ်ခါတည်းပေးလိုက်တာဒီနေရာမှာဘာတွေ့ရလဲဆိုရင် little faith လို့ပြောမယ်ဆိုရင်ကျမတို့ယုံကြည်ခြင်းအနှင်းငယ်ပဲရှိတဲ့လူရဲ့သဘောတဘာဝကလေပြဿနာလေးနည်းနည်းလေးဖြစ်လာရင် तू အမြဲတမ်းကြောက်စိတ်ရှိတယ်ကျမတို့အားလုံးကိုကိုကိုကြည့်ကြည့်နော်အแทးမှာကျမတို့အแทးမှာကြောက်စိတ်မိတ်ဆွေကြောက်စိတ်ကကျမတို့အတ္တအแทးမှာစာတန်ခိုးနေတဲ့အရာဖြစ်တယ်လူတတော်များများကအောင်မြင်ဖို့လားလားရှိတယ်။ဘီလနာဖြစ်ဖို့ဘုရားသခင်ကခွင့်ပေးပေးထားတယ်။အောင်မြင်ဖို့လူတိုင်းမှာအလားလားရှိတယ်။ကောင်းစားဖို့လူတိုင်းမှာအလားလားရှိတယ်။ဒါပေမဲ့တစုံတစ်ခုလောက်ရတော့မယ်။ဘုရားသခင်တစုံတစ်ခုစားလို့တော့နေဟာဖြစ်နိုင်တယ်။တစုံတစ်ခုဘုရားသခင်ယူပါရုံပေးတယ်။တစုံတစ်ခုလောက်ဖို့ဘုရားကနိုးစော်တယ်။တစုံတစ်ခုဘုရားသခင်လောက်ဖို့ရတဲ့ဘုရားသခင် creative idea ပေးတယ်။နီးလန်းပေးတယ်။ဒါပေမဲ့ခြိလန်းလန်းဖို့ကြောက်နေတယ်။တပည့်တော်တွေကမုံတိုင်းဖြစ်လာတယ်လေတွေနော်အရင်ကိုတိုက်လာတယ်လေရေတွေကလည်းကြီးလာတဲ့ခါမှာကြောက်စိတ်ရှိတဲ့ခါမှာယေရှုကိုတနိုးတယ်မိတ်ဆွေဒီကနေ့သင်တဲ့ကျမတို့တတားအแทမှာယနေ့ကြောက်စိတ်ရှိတဲ့သူကဘာလဲဆိုယုံကြည်ခြင်းအနှင်းငယ်ပဲရှိတဲ့သူဖြစ်တယ်အဲ့ဒီလူတွေကဘဝမှာမအောင်မြင်နိုင်ဘူးအဲ့ဒီလူကမကောင်းစားနိုင်ဘူးကေတင်ချင်းတော့ရတယ်ဒါပေမဲ့လည်းအောင်ကောင်းစားအောင်မြင်တဲ့ဘဝမပိုင်ဆိုင်နိုင်ဘူးဘာကြောင့်လဲကြောက်စိတ်ကသူ့ဘဝမှာစိုးမိုးနေလို့little faith အနှင်းငယ်ယုံကြည်ခြင်းအနှင်းငယ်ပဲရှိရဲ့လူရဲ့တဘောတဘာဝ character ကဘာလဲဆိုရင်ယနေ့သူတို့ကကြောက်စိတ်ရှိနေလို့ဖြစ်တယ်။တစုံတစ်ခုစားလို့ရအောင်လို့ပြန်ဖြစ်နိုင်ပါမလား။လုံနိုင်ပါမလား။ငါဆိုတဲ့လူကဘာမလို့လဲ။ဟုတ်လား။ကျမတို့ကကိုယ့်ရဲ့အားနေတဲ့အရာပဲတွေးတာများနေတယ်။ကြောက်စိတ်ကကျမတို့ဘဝကိုနောက်ကျစေတာဖြစ်တယ်။မိတ်ဆွေကြောက်တဲ့စိတ်ကလေဖယားတကယ်တင့်ကိုပေးထားတဲ့ကောင်းကြီးတွေကိုခိုးနေတဲ့အတွင်းရန်တူဖြစ်တယ်။ဘေးကလို့ပြောလိုက်အတွင်းရန်တူကိုနေရာမပေးနဲ့။ဟာဒီစကားပြောတော့အားလုံးကတိတ်ဆိတ်သွားတာနော်။ကိုကိုကိုပြန်စဉ်းစားတော့တာဟာဟုတ်တာပဲနော်ငါဘာဖြစ်လို့အဲ့လောက်ထိကြောက်နေတာလဲငါဘာဖြစ်လို့အဲ့လောက်ထိတွေးဝေနေရလဲငါကြောက်စိတ်တွေဘာကြောင့်ငါဘဝမှာအများကြီးရှိနေရတာလဲလူတော်များလေဘာကြောင့်မလို့လေဒီနေရာပဲတဝဲလေလေဖြစ်နေသလားကြောက်စိတ်ကြောင့်ကြည်လေကလေမုံတိုင်းနေအရန်ထန်လာလေရေကရန်ကြီးလာတဲ့အခါမှာသူတို့ကဘာဖြစ်လဲ you know ပြောမဆိုရိုင်နေတဲ့ကြောင့်မို့သွားချင်တဲ့ပန်းနိုင်မရောက်နိုင်ဒီနားမှာပဲလေကတည့်မှာတဝဲဝင်လေဟိုဘက်ကလေကတိုက်လာဒီဘက်တွားလိုက်ဟိုဘက်ကလေကပြန်တိုက်လာဒီဘက်တွားလိုက်တွားတိုင်းနားမှာပဲ direction မရှိတော့သူကဒီနားမှာတဝဲလေလေဖြစ်နေအချို့လူတွေကြီးလိုက်အဲ့နားပဲတဝဲလေလေဖြစ်နေကောင်းကြီးဒီနာပဲလဲနေတာမျက်နှာတာဒီနာပဲလဲနေတာဟုံးစဲမတိုးတက်ဘူးဟုတ်လားလုံးဆောင်တဲ့အရာတွေ income မတိုးပွားနိုင်ဘူးဒီနောက်ပဲ1500ပတ်ဝန်းကျင်နေမှာတတ်နိုင်အောင်ဖျားတခင်တက်စီပါတက်စီဆူတော့တကုံတောင်းတာပဲတက်ကုံမတတ်နိုင်အောင်เนาะတဝဲလဲလဲဖြစ်နေတာပဲကြောက်စိတ်များနေလို့ဖျားတခင်တင့်ကို idea ပေးတယ်ဖျားတခင်တင့်ကိုတစုံတစ်ခုနှိုးစော်တယ်ဖျားတခင်တင့်ကိုတစုံတစ်ခုယူပါယုံပေးတဲ့အခါမှာဒီနေ့တင်ဟာကြောက်စိတ်ရှိနေတဲ့အခါမှာရှေ့ကိုမလန်းနိုင်ဘူးရှေ့ကိုမရောက်နိုင်ဘူးအဲ့ရှေ့ကိုမရောက်တော့တင့်တရာထဲမှာကောင်းကြီးရဆုံးရှုံးနေတာဖြစ်တယ်ဒါကြောင့်မိတ်ဆွေတင့်ကိုတင်ပြန်ပြီးမှမေးရမယ်မေးကွန်းကငါဟာယုံကြည်ခြင်းအနှင်းငယ်ပဲရှိတဲ့သူလားအချို့တွေယုံကြည်ခြင်းနည်းနည်းလေးပဲရှိတယ်ဒါကြောင့်မလို့ तू ကဒီနားမှာပဲ stuck ဖြစ်နေတာဘေးကလို့ပြောတာ stuck မဖြစ်စေနဲ့ကျမတို့လူတော်များကဒီနာပဲဖြစ်နေတာ you know breakthrough မဖြစ်နိုင်ဘူးလေအားကြောင့်မလို့ယေရှုကဘာဖြစ်လဲတပည့်တော်တွေပြောတယ်ယုံကြည်ခြင်းပါကြောင့်အနှင်းငယ်ပဲယုံကြည်ခြင်းရှိနေရတာလေတဲ့ဒီလေနဲ့ပင်လည်းအမိန်ပေးရမယ်ဆိုယေရှုကနှုတ်ကနေကြေညာတဲ့အခါမှာလေနဲ့เนาะပြောမယ်ဆိုရင်ဒီလေရေဒီနဲ့เนาะလေကညင်သွားတာဖြစ်တယ်ဒီကျမတို့ဖျားတဲ့ခင်ကကျမတို့ရဲ့ဗဇက်ကို authority ပေးထားတာဖြစ်တယ်ကျမတို့ကကြေညာရမယ်ပြောထုတ်ရမယ်အာမင်ဒါကြောင့်ကျမတို့အနှင်းငယ်ပဲယုံကြည်ခြင်းရှိရဲ့လူရဲ့တဘောတဘာဝကပါလေကြောက်စိတ်ကသူ့တို့ဘဝမှာအများရန်စိုးမိုးနေတယ်။ဖျားကင်ပေးတဲ့ကောင်းကြီးကိုခိုးနေတာကတင့်အထဲမှာရှိတဲ့ကြောက်စိတ်ဖြစ်တယ်။ဘေးကရန်တူမဟုတ်ဘူး။တင့်အထဲမှာနေရာပေးထားတဲ့ကြောက်စိတ်က
ရင်းနဲ့တက်ကောင်းကြီးကိုခိုးနေတာဖြစ်တယ်။ဒါကြောင့်မိတ်ဆွေဒီကနေ့တင်းနဲ့ကျွန်တော်တို့သိရမယ့်အရာကငါ့အတွင်းရန်တူငါ့ကိုမခိုးလောက်ဘူးငါဒီရန်တူငါဘယ်လိုတိုက်မလဲ။တင်းအောင်မြင်တာကြားလာပြီ။တင်းအောင်မြင်တင်းတာကြားလာပြီ။အာမင်တင်းကောင်းစားတင်းတာကြားလာပြီ။ဟာလေလုယာအာမင်ဒီနေ့တင်းဟာတစုံတစ်ခုလှုပ်ဖွင့်ရင်အတွက်တင်းဖြစ်တင်းတာကြားလာပြီ။ကျမလေးမြင်ဘူးတဲ့တကယ်အချို့လူတွေလေကျမတို့ထက်စာတော်တယ်ကျမတို့ထက်အင်္ဂလိပ်စာတော်တယ်အာကျမတို့ထက်ဒါရမ်းပြေးတာပပဆက်ဆက်ပြေးတာဒါပြေးတာဆိုအုံနောက်ပြေးတာပြောတာနော်ညံမမီဘူးလို့ပြောတာမဟုတ်ဟုတ်လားကျမတို့ထက်အုံနောက်ရမ်းကောင်းတယ် language လာအမလေးအကုန်ရတယ် तू ကပြီးတော့ကျမတို့ထက်ပို့ပြီးမှဟိုဘယ်လိုမျိုးပြောမလဲဟိုစဉ်မစဉ်းစားတဲ့စဉ်းစားတဲ့ဒါမဲ့သူတို့မှဘာဖြစ်နေလဲဆိုရင်ယုံကြည်ခြင်းကလေအနှင်းငယ်ပဲရှိတဲ့ခါမှာသူတို့ဘဝကဒီနာပဲတဝဲလေလေဖြစ်နေတာကောင်းကြီးတဝဲလေလေမျက်နှာတာတဝဲလေလေယနေ့သူတို့ဘဝကဘလောက်ဖြစ်တင်နေတာကြားလာပြီဒါပေမဲ့ဒီနာပဲပါနဲ့တူတယ်တလားကြောက်စိတ်လွှမ်းမိုးတာပါနဲ့တော့နှဲ့ခုံနဲ့တူတယ်ဒါကျမအမြဲတမ်းပြောပါတယ်နှဲ့ခုံကဒီလိုပဲလေတွာနှဲ့နေတာနှဲ့ခုံကနော်ဘာဖြစ်လဲအနောက်ကိုပြုတ်ချသွားလားဆိုလည်းမပြုတ်ချအောင်အရှိကိုပြုတ်ချသွားလားဆိုမပြုတ်တော့အရှိကိုရောက်သွားလားဆိုလည်းမရောက်ဒီလိုပဲတွာနှဲ့နေတာမိတ်ဆွေယုံကြည်ခြင်းအနည်းငယ်ပဲရှိရလူဟာဘယ်လိုမျိုးလူလဲကြောက်စိတ်ဘဝမှာအများကြီးပေးထားလူဖြစ်တယ်အဲ့လိုလူတွေဖရာတခင်ကကောင်းကြီးပေးတယ်ဒါပေမဲ့လည်းယနေ့တခြားအပြင်လူကကောင်းကြီးခိုးနေတာမဟုတ်သင်ရဲ့ကြောက်စိတ်ကသင်အောင်မြင်ခြင်းကိုခိုးနေတာမိတ်ဆွေယန်တူကအဝေးမှာမရှိဘူးသင်အแทမှာအာမင်ဒါကြောင့်မိတ်ဆွေဒီမှာအပေးခြင်းနဲ့ယနေ့ယုံကြည်ခြင်းအနည်းငယ်ပဲရှိရလူတွေဟာယနေ့အောင်မြင်ဖို့အလားလားအရင်နေတာဖြစ်တယ်။ဘာကြောင့်ဆိုသူ့ထဲမှာယုံကြည်ခြင်းအနည်းငယ်ပဲရှိနေလို့ဖြစ်တယ်။ယုံကြည်ခြင်းအနည်းငယ်ဆိုတာဘာလဲ။ကြောက်စိတ်ရှိတယ်သူဖြစ်တယ်။တခုခုလောက်တော့မယ်ဆိုကြောက်။ကျမကလည်းလုံးဝမကြောက်ဘူး။တခုခုတော့ထားလောက်လိုက်တာပြီးရော။ဟုတ်လား။ကျမကပြီးခဲ့တဲ့ကျမအသက်25နှစ်။နော်ကျမဒီယုံစီမှာကျမအသက်18 19ဆိုရောက်ပြီကို။ဆရာမဆရာကျမအသက်25နှစ်ကအရင်ဤပေါ်မှာအသင်းတော်သစားလို့ပြောတယ်။အဲ့လိုပြောတဲ့ခါမှာလေဆရာမအဲ့ဒါပဲပြောတာ။ကားခါရီလိုမယ်ဟိုတယ်ခါရီလိုမယ်ဟုတ်လားပင်နာကွန်တက်လည်းမရှိဘူးနေရာဆိုပင်နာမှရှိလည်းမသိဘူးဤပိုးဆိုကြားလည်းမကြားဘူးမြင်လည်းမမြင်ဘူးဒါပေမဲ့ကျမဘာလုပ်လဲဆရာမတွားခန့်နေယုံကြည်ခြင်းနဲ့တွားတာမလေး Google မှာရှာတာဤပိုး Where is ဤပိုးပေါ့နော်ပင်နာဘာဤပိုးရှိလဲပေါ့ရှာတယ်ရှာပြတယ်ဤပိုးဆိုနဲ့တွေ့ရတယ်ဘာဖြစ်လဲဘာခါရီ Google မှာဒီကနေဘလောက်တွားလဲရထားတွေနဲ့တွားလို့ရလားဘတ်စ်နဲ့တွားကျမအားလုံးကောက်ကွက်တွေကိုရှာတာဖြစ်တယ်ဆရာမဘာမှမလုပ်ဘူးอีโปตั้วလို့ပဲပြောတာเนาะပတ်စံလဲလို့တယ်လူလဲတော့ရှာရမယ်ဘယ်နာတော့တဲ့အောင်ကျွန်တော်ဘာမှမသိဘူးဆရာမအီโปตั้วလို့ပဲပြောဒါပေမဲ့ကျွန်မအထဲမှာမိတ်ဆွေဘာရှိလဲဆိုရင် fearless spirit ရှိတယ်ပြောလို့ကြောက်စိတ်မရှိတာကြောက်စိတ်ကင်းမဲ့လုံးဝမကြောက်ဘူးဟုတ်လားမိတ်ဆွေကြောက်စိတ်မရှိတဲ့လူကဘာမှစလုံးနိုင်နဲ့အဲ့နဲ့ကျွန်မဘာလို့လဲမင်းကလေးနောက်ထပ်တငယ်ချင်း3-4ယောက်ခေါ်တွားတယ်อีโปကျွန်မအိပ်ပျော်သွားတယ်ဘတ်စကာကျော်သွားတယ်ကလားရွာရောက်တော့ကလာရွာနဲ့တောင်းတွေအများကြီးတိတ်ပြန်ပြတောင်းတွေမြားလိုက်တာဆိုပဲကျမတို့လူတွေကြည့်ရအားလုံးကကလာရွာဖြစ်နေဆိုကျမတို့ဘာလဲပြန်ပြလဲ့လာပြန်လဲ့လာမြဲဤပိုးပြန်ရောက်တာဖြစ်တယ်အညာတွင်းချင်းပဲကျမတို့ဘာလုပ်လဲဆိုတော့ဟိုနော်လူတွေလိုက်ရှာတာဗောလေနော်ကျမတို့လူတွေလိုက်ရှာတာဘယ်တော့မှမြန်မာရှိလေရောက်တာ green town မှာရောက်သွားတာအဲ့ဒါကျမတို့လူတွေလိုက်ရှာတော့ကျမတို့ယုံကြည်သူ3ယောက်ကိုတတွေ့တာကျမတို့အစားသမိတ်ဆက်တာမင်္ဂလာပါမြန်မာလားလို့ပြောတဲ့အခါမှာသူကစလိတ်တောင်းနေနော်လုံးဝဟုတ်တယ်ငါတို့မြန်မာတွေပါလေအထာနဲ့အဲ့လိုပြောကြတာဟုတ်တယ်ငါတို့စလိတ်တော့မလဲဟုတ်တယ်ငါတို့မြန်မာတွေပါလေဆိုတော့အဲ့နဲ့ကျမတို့ကပြန်ပြကျမတို့ကမှုတော်ဆောင်နေပါဒီနေရာမှာလာပြီး home sale လုပ်ချင်လို့ဆိုတခါအော်ခဏခဏခဏဆိုမှပြန်တော့စလိတ်တတ်လိုက်တာအော်ကမ္မနနေပါနော်အင်ကြီးရှီရှန်းတာပေါ့နော်နည်းနည်းပါတတ်လိုက်အော်ဟုတ်လားဆရာမနေကောင်းလားဘယ်ရလဲပြုံးနေတာပဲခုတော့အစားရတော့ဘာဖြစ်လဲဆိုရင်စလိတ်တွေတဖော်ဖော်နဲ့ငါတို့နော်မကြည့်နဲ့တလို့ဘာလို့လဲနဲ့ဒါမဲ့ကျမတို့မှုတော်ဆောင်ဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့ပြောလိုက်တော့အာနဲ့ဟုတ်လားတဲ့ကျမတို့ဒီမှာနေတာဒီပေါ်ထပ်မှာနေတယ်သူတို့နေရာ3 4ထပ်တိုက်ပေါ့နော်အဲ့လိုမျိုးဆိုတော့ကျမတို့အခုမှစတွေ့ဒီညာ home set စလို့ရမလားအာနဲ့သူကပြန်ပြောတယ်စလို့တော့ရတယ်လေဆရာမကျွန်တော်တို့အိမ်လာလို့ရတယ်ဒါမဲ့ကျွန်တော်အလုပ်ကနှစ်နိုင်ရောပြီးတာနော်ရတယ်နှစ်နိုင်ပြီးလဲနှစ်နိုင်ခွဲ home set စမယ်ฮาเลลูยาลาร้องซ่ายามาเลยอวยลายาเอาดมล่ะไปยามเลยเสมาเยนโนอ่ะลงอ่ะไม่ชอบเนาะไม่อยากย่าอ๋องย่าอ๋องลงมั้ยสวยใส่ชื่อเลยลงอ่ะไม่จองตุ๊มยาเนี่ยญาตะกองซอมเมนคลีเนี่ยโหอ่ะผิดแต่ญาผิดแต่บ่กะยุไม่ใส่ปุบดุบาเปียวๆเต้ดาโฮเทลมาเต้เลยญาตะกองนี่ถอดตัวละซอเลยเนาะตุ๊มยาเนี่ยบาเปียวกะยุไม่ใส่จมเราอภเฝดนี่นาพี่มาเนาะจมเราบอกเลยอารมณ์ไม่ไอ้เนี่ย
ဆုတောင်းမယ်အားလုံးကခရီးပန်းနဲ့ဆိုရင်အိတ်ချင်ကြတာကြောက်ပြောမအိမ့်နဲ့အားလုံးဆုတောင်းမယ်အားလည်းတို့ကအိတ်ချင်မူးတူးနဲ့အိမ့်ငါပြီးကျမလည်းသူဆုတောင်းကူကြပါလေကျမလည်းယေရှုလိုမျိုးပဲဟုတ်လားပေတရုဖွဲ့တယ်ကိုမှရှိတယ်ဟာလေလုယာအာမင်မိတ်ဆွေမိတ်ဆွေတင်ခေါင်းဆောင်ဆိုရင်မိတ်ဆွေသူများထက်တင်တာနေဖို့လိုတယ်အာမင်ခေါင်းဆောင်ဆိုတာ passionate ဖြစ်နေဖို့လိုအပ်တယ်ခေါင်းဆောင်ဆိုတာ fearless spirit ရှိဖို့လိုအပ်တယ်အဲ့ဒါကျွန်တော်တို့အညမှာကျွန်တော်တို့ဘာလုပ်လဲဆုတောင်းတယ်ဆုတောင်းပြီးရတယ်ကျွန်တော်တို့အညနှစ်နာရီခွဲမှာပဲကျွန်တော်တို့တို့အိမ်မှာ home stay တက်လို့တယ်တွေ့ရတဲ့တခါတည်းလူအမအများကြီးရှိတာမဟုတ်သုံးလေးယောက်ပဲရှိတာအဲ့လူတွေတခါတည်းချိန်တာဒီပေါ်မှာ mega church ဖြစ်လာမယ်တို့ကြောင်နေပါကြီးလေပေါ့နော် music တွေရှိရနေရဖြစ်လာရမယ်အော် echo နဲ့ရှိရနေရဖြစ်လာရမယ်ကျွန်မက dium စီမာနေရဆိုအကုန်မြင်ဘူးနေတာလေအဲ့ကောင်လုံးကကောင်းမဲလို့ချင်တော့လားအာနေပါဖြစ်လဲဟိုပါလဲအကောင်လုံးအဲ့လိုပဲချင်ညာဟိုကလူတွေအဲ့အော်နေဆက်မဘာတွေပြောနေလဲမသိဘူးဒါမဲ့လေဖခင်တခင်ကလေကျွန်တော်တို့ချင်ညာတယ်ဖခင်လို့လုပ်ပေးတာဖြစ်တယ်ဟာလေလုယာအာမင်အဲ့အိမ်မှာကျွန်တော်တို့နှစ်လပိုင်းမှာကျွန်တော်တို့အဲ့အိမ်မှာရောက်တယ်ကျွန်တော်တို့6လပိုင်းဆိုကျွန်တော်တို့ဤပိုးမျိုးရဲ့အကောင်းဆုံးအကြီးဆုံးအသင်းတော်ကိုကျွန်တော်တို့စပြီးအသုံးပြုခွင့်ရတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်မဘာကိုပြောပြချင်လဲမိတ်ဆွေတင်ဟာယုံကြည်ခြင်းအနည်းငယ်ပဲရှိတယ်ဆိုရင်အလုံးမဖြစ်ဘူးအဲ့တော့တီးစေချင်တယ်ကြောက်စိတ်ကကျမတို့ဘဝကိုအမြဲတမ်းဆွဲချနေတာဖြစ်တယ်ဒါကြောင့်မိတ်ဆွေတဲ့ဘဝမှာကြောက်စိတ်ရှိနေပြီဆိုကိုယ့်ကိုတန်းတီးလိုက်ယုံကြည်ခြင်းအနည်းငယ်ပဲရှိတာငါဖြစ်နေတယ်နော်မိတ်ဆွေဖခင်နိုးဆိုရင်စလုပ်ပါဖခင်တင့်ကိုခိုင်းရင်လုပ်ပါယနေ့အဲ့ဒီကတင့်ဘဝကိုအထွတ်ထိပ်ရောက်စေမှာဖြစ်တယ်ဟာလေလုယာချစ်ချင်းတော့မြင်ရမှာမဟုတ်ဒါပေမဲ့အချိန်တစ်ခုရောက်လာရင်တင်မြင်ရလိမ့်မယ်ဟာလေလုယာအာမင်โอเคနောက်တစ်ခုသွားမယ်ရသေးလားโอเคနောက်ထပ်ကျမ်းစာကျမတို့သူတို့ကဖတ်ရအောင်ဒုတိယတစ်ခုအနေနဲ့ကျမပြောပြချင်တဲ့အရာကပါလဲဆိုရင်ဒီနေ့ကျမတို့ great faith ဖြစ်တယ်เนาะ great faith ပြောမယ်ဆိုယုံကြည်ခြင်းကြီးမားတော်တူโอเคကျမတို့เนาะလူကာခန်းကြီးခွန်အငယ်၈ကနေ30ထိကျမတို့ဖတ်မယ်လူကာခန်းကြီးခွန်အငယ်၈ကနေ30ထိကျမတို့သူတို့ကဖတ်ရအောင်တင်နေတော့ဥမမာကအချင်းတို့ဒီမင်းအောင်၌ကျွန်ခံတော်သူဖြစ်တော်လဲစစ်တူရဲများကိုအုပ်ဆိုး၍တူဦးကိုသွားချေဟုဆိုလင်းသွား၏တူဦးကိုလာခဲ့ဟုဆိုလင်းလာပါ၏ကျွန်ကိုလည်းဤအမှုကိုလုပ်တော်ဟုဆိုလင်းလုပ်ပါ၏ဟုတတ်မှုရှောင်စီထိုစကားကိုယေရှုသည်ကြားတော်မူလေအံ့ဩခြင်းရှိ၍နောက်တော်တို့လာ၍လူများတို့လက်ကြည့်လက်ငါဆိုဒီကဤမြလောက်သောယုံကြည်ခြင်းကိုအထုလအမျိုး၌ပင်မတွေ့ဒေဘူးဟုမိန်တော်မူ၏တမူးစေလွတ်တော်သူတို့သည်အိမ်တို့ပြန်ရောက်လင်အနာယောဂါဆွဲတော်ကျွန်သည်ကျမ်းမာခြင်းရှိသည်ကိုတွေ့လေ။ဟာလေလုယာအာမင်။အင်္ဂလိပ်ကျမ်းစာမှာဆိုသူကဘာကိုပြောထားလဲဆိုရင် great faith လို့ပြောထားတယ်။ယုံကြည်ခြင်းကြီးမားတဲ့သူ။ယုံကြည်ခြင်းကြီးမားဖို့ရန်အတွက်လူတိုင်းကဆန္ဒမရှိဘူးလား။ရှိတယ်။ယုံကြည်ခြင်းကြီးမားခြင်းလေဆိုတော့မိတ်ဆွေနံပါတ်တစ်တည်းရဲ့တတ်တာမှာအရေးကြီးတာတင်ပေအတိုင်းဝိုင်းမှာနေတယ်ဆိုတော့တိတ်ရေးကြီးတယ်နားလဲလားဒီချက်ဆောင်ဖတ်ရင်ရိုးရိုးလေးပဲရှင်းရှင်းလေးပဲတမိုးကပြောတယ်နော်သူ့ငယ်သားနေမကောင်းတဲ့အခါမှာကြော်ပြီးပြောလိုက်တော့မယ်နော်အားလုံးလည်းဒီဖြစ်ဖြစ်တိပြီးသားပဲတမိုးကသူ့ငယ်သားမကျမ်းပါတဲ့အခါမှာယေရှုကနမိတ်လက်ခံရလို့တယ်ဆိုတော့ तू ကြားတယ်လေ तू သိတယ်အဲ့ကြောင့်မို့ဘာဖြစ်လဲဆိုသူ့ရဲ့ငယ်သားကိုကျမ်းပါစေခြင်းကြောင့်ယေရှုကိုသွားပြီးသူ့အိမ်လာဖို့ပြောတယ်လမ်းတစ်ဝက်မှာလည်းရောက်ရောတမူးကပြောတယ်ယေရှုကကျွန်တော်အိမ်လာဖို့မထိုက်တန်ဘူးတဲ့ကျွန်တော်တို့ရဲ့အမှုတော်ထဲမှာတဲ့နော်ကျွန်တော်အမှုတော်ဆိုတာကအဲ့လေမှုတော်လုပ်ငန်းပြောတာမို့ तू ကသူ့ရဲ့တတ်ထဲမှာတဲ့ပိုရီကားတဲ့ဒါလို့ဘယ်တော့ညာတော့လို့အမိန်ပေးလိုက်တာနဲ့အားလုံးကလိုက်လို့ရတာဖြစ်တယ်တဲ့အားလုံးလည်းမဖြစ်ပြအောင်လုပ်တယ်တဲ့ဒါကြောင့်မလို့တဲ့ဖျားရခင်လည်းပြောလိုက်တယ်ကျွန်တော်ငယ်တာကျမ်းပါလိမ့်မယ်ဆိုမှသူကယုံကြည်တာဖြစ်တယ်ကြည်ယုံကြည်ခြင်းကြီးမားတဲ့သူကဘယ်လိုမျိုးလူလဲဆိုသူတို့အတိုင်းဝိုင်းမှာဘယ်နေရာမှာနေခဲ့တယ်လဲဆိုတာအယံဆိုင်တာဖြစ်တယ်ဒါကြောင့်အားပေးပြစေယုံကြည်ခြင်းကြီးမားခြင်းနဲ့ဆိုရင်ဒီနေ့တဲ့အတိုက်ထဲနဲ့ထွက်လာဖို့လိုအပ်တယ်ဟာလေလုယာအာမင်ဒီဖြစ်ပျက်ကကျမတို့ကြည့်မယ်ဆိုရင်လေတမိုးကအယံထူဆန်းတာကဘာလဲဆိုသူနေတဲ့အတိုင်းဝိုင်းကပြောလိုက်လက်တွေ့လောက်တဲ့အရာပဲဒါကြောင့်မို့သူကလည်းသူ့ငယ်တာကျမ်းမာတာကိုယေရှုကိုသူ့တတ်ထဲရလို့ပဲနော်ဘိုးတွေပြောခိုင်းတယ်လို့ပဲဘိုးချုပ်ကိုပြောခိုင်းတယ်လို့ပဲဟုတ်လေအဲ့ဒါကိုပဲသူကခံယူပြီးမှသူ့ငယ်သားလည်းကျမ်းမာသွားတာဖြစ်တယ်ဒါကြောင့်နံပါတ်1တဲ့တရာထဲမှာဒီနေ့ယုံကြည်ခြင်းကြီးမားခြင်းနဲ့ဆိုရင်ဒီနေ့တဲ့ရဲ့အတိုင်းဝိုင်းကိုပြောင်းဖို့လိုအပ်တယ်တချို့ကအနုလက္ခဏာဆောင်တဲ့အတိုင်းဝိုင်းမှာပဲနေတဲ့အခါမှာအမြင်နဲ့ကိုကအနုလက္ခဏာပဲပြောတော့တယ်ကျမတို့ကြားဘူးမှာပါနော်
ကိုပတ်ဝန်းကျင်မှာဖေးအရာကိုကြားတာများလဲအဲ့ဒါကိုသင်မပြောဘူးလားပြန်ပြီးမဟာကုံစင်းလုံးတွေတက်လိုက်တာဈေးချလိုက်တာဟလာနော်ငါတို့တွေနော်ဘာမစားပဲထမင်းပဲစားရတော့မှာလားဟင်းမပါပဲထမင်းပဲစားရတော့မှာလားကျုပ်ဈေးတလုံးကဘလောက်ဟာယာယာယာဟိုဘက်အိမ်တော်ဒီဘက်အိမ်တော်အဲ့အကြောင်းတွေပြောနေတာစုတောင်းလေတစုံတစ်ခုထားလို့လေအဲ့ရနှုတ်လက္ခဏာတွေပြောပြအချိန်မကုန်နဲ့ကျမတို့လူတော်များကနော်အမျိုးပြက်တနာကြုံပဲခဲအရာဒီပဲNo no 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 ယုံကြည်ခြင်းကြီးမားတဲ့ ਨੇ ပယ်ဟာယနေ့ negative မရှိ positive ရှိအတိုင်းအဝိုင်းမှာရှိနေဖို့လိုအပ်တယ်။ကုံစင်းတော့တက်တယ်ငါတို့ကတုံးနိုင်အောင်မယ်။ hallelujah ကုံစင်းတော့တက်တယ်အကောင်းဆုံးအစားအစာတွေစားနိုင်အောင်မယ်။ hallelujah amen ယနေ့မိတ်ဆွေတကြောင်မို့ကျမတို့ဒီမှာရှေ့လူအားမြန်မာတွေကုံစင်းတော့ကောင်းတယ်လို့ကျမပြောနေတာမဟုတ်ပါဘူး။ဒါပေမဲ့ပြောစီချင်တာကျမတို့ကဈေးကုံစင်းတော့ကြဖို့ဆူတောင်းနေရမှာမဟုတ်ဘူး။ကောင်းကြီးပုံရဖို့ကျမတို့ကခြေလန်းလန်းရမှာ။ hallelujah amen ဒီနေ့ကျမဒီမှာရှေ့ညကမယုံကြည်ခြင်းကြီးမားဖို့ရတဲ့တဲ့အတိုင်းအဝိုင်းတဲ့ကျင်လေတဲ့ရက်ွက်တွေကိုအပြောင်းလဲလုပ်ဖို့လိုအပ်တယ်။တင်ပေးနေရမှာရှိနေလေအဲ့ဒီရှိနေတဲ့ရာအတင်ဘောအများကြီးလွမ်းမိုးတာဖြစ်တယ်။ဒါကြောင့်ဖျားရခင်ကယနေ့အာဗြဟံကိုခေါ်တဲ့အခါမှာသူရှိနေတဲ့မြို့သူရှိနေတဲ့နေရာကယနေ့အယုတ်ထုတွေရောင်းတာလေသူရဲ့အာဗြဟံရဲ့ဖခင်ကဟုတ်လားမလား။အယုတ်လေးတွေယုတ်သေးလေးတွေရောင်းတာဆိုတော့အဲ့ဒီအတိုင်းဝမ်းနဲ့ထွက်လာခိုင်းတာဖြစ်တယ်အလကားမဟုတ်ပြောင်းခိုင်းတာဖြစ်တယ်။ဒါကြောင့်မိတ်ဆွေယုံကြည်ခြင်းကြီးမားခြင်းနဲ့ဆိုရင်ယနေ့ယုံကြည်ခြင်းရှိတဲ့အတိုင်းဝမ်းမှာတင်နေတတ်ဖို့လိုအပ်တယ်။ဟာလေလုယာ။ယနေ့အဲ့ဒါဆိုရင်ယနေ့တင်းအတ္တရာထင်မှာအပြောင်းလဲဖြစ်လာမှာဖြစ်တယ်။အမေနောက်တစ်ခုကိုကျမမဖတ်တော့ဘူးပြောပြသွားချင်တယ်အဲ့ဒါပါလဲဆိုကျမတို့ခန္ဓာအမျိုးသမီးကိုကြည့်ပါခန္ဓာအမျိုးသမီးရဲ့တက်တာကိုကျမတို့ကြည့်မယ်ဆိုရင်ခန္ဓာအမျိုးသမီးကပြောမယ်ဆိုတပားအမျိုးသမီးဖြစ်တယ်ဒါပေမဲ့သူကသူ့ရဲ့သမီးလေးနော်လက်ဆိုးဆွေးနေသမီးလေးကျမ်းမာစေချင်တယ်ဒါကြောင့်မို့သူကယေရှုနောက်ကိုသူကလိုက်ပြီးမှအသနာခံတယ်အဲ့ကျမ်းစာကိုဖတ်တဲ့ခါမှလေသူမြို့နှမြို့ချားမှာသူခီးသွားတဲ့အရာဖြစ်တယ်ကျမတို့မဖတ်တော့ဘူးကိုအနေကိုအိမ်မှာပြန်ဖတ်ပါအဲ့ဒါပါလို့ယေရှုနောက်ကိုသူလိုက်တဲ့ခါမှာလေခဏတစ်ဖြုတ်လိုက်တာမဟုတ်ဘူးနော်ခြေချင်းခရီးနဲ့ငါရဲ့6ရက်လိုက်တာဖြစ်တယ်ကျမတေချာအဲ့ဒါကို study လုပ်တဲ့ခါမှာလေတရက်နဲ့တူလိုက်တာမဟုတ်ဘူးကျမတို့ဆိုဖျားချောင်းလာပြီပြန်လာအမလေးမော်လိုက်တာဒီနေ့ဖျားချောင်းသွားတာ home stay တိုင်းပြန်လာအမလေးမော်လိုက်တာ home stay ရတယ်နော်ကျမတို့ပြိုင်းပြိုင်းနဲ့နေကြတယ်ဟုတ်တယ်မလားလာခါရတဲ့ယုံနေတော့မတူလာခါထွက်တဲ့နေ့စအမလေးအောင်ကြနေဘာဝင်ကောင်းမလဲဘာဆိုင်ကောင်းမလဲဟလာကျမတို့မိတ်ဆွေအဖေပြားစီဒီနေ့ကျမတို့ဘာလို့ရမလဲတကြွနေဖို့လိုအပ်တယ်ဒီခန္ဓာမျိုးသမီးကလေသူ့သမီးလေးကျမ်းမာဖို့ရေယေရှုနောက်ကိုလိုက်တာခဏပဲလိုက်တာမဟုတ်ကျမ်းစာမှာယောဟန်မျိုးနှမျိုးကြားကိုလိုက်တာဆိုတာဘလောက်တောင်ကြားလဲဆိုရင်9ရက်ကနေ6ရက်ကြားတယ်ယေရှုနောက်ကိုလိုက်တာယေရှုကလည်းလုံးဝဂရုမစိုက်ဘူးအခြားလူကျမ်းမာချင်လို့ပေးတယ်အခြားလူကိုနော်ကောင်ဆယ်လင်းလုပ်ပေးတယ်အခြားလူနော်ရဲ့လိုအပ်တဲ့အရာကိုပြောပြပေးတယ်ဒီမျိုးသမီးဂရုမစိုက်ဘူးဒါပေမဲ့9ရက်6ရက်ခြေချင်းခရင်တော့အခုလိုမျိုး Grab CB ဖြားချောင်းလာရတာမဟုတ်ဘူးကျမတို့အခုဆိုရင်တက်တာ Grab CB ဖြားချောင်းလာတာဟုတ်တယ်မလားလမ်းလျှောက်လာတဲ့လူရှိလို့လားလက်ထောင်ကြည့်မရှိပါဘူးစန္ဒာစတိတ်ကျမတို့နီးနီးလေးတောင်ကားစီးပြီးလာတော့ဟုတ်လားဒီမျိုးသမီးကယေရှုနောက်ကိုလိုက်တဲ့အခါမှာလေတရက်နှစ်ရက်ပဲတော့ခဏတစ်ဖြုတ်နိုင်ပိုင်းလိုက်တာမဟုတ်ဘူးယေရှုနောက်ကို9ရက်6ရက်ခြေချင်းခရီးအမျိုးသမီးတတ်မှတ်တဲ့ခြေချင်းခရီးလိုက်တာဖြစ်တယ်အဲ့ခါမှာယေရှုကိုပြောတယ်ယေရှုကျမရဲ့သမီးကိုချမ်းသာပေးပါအရန်អော်ပြီးခဏကပြောတဲ့အခါမှာယေရှုကပြောတယ်သူ့ကိုခေါ်ခဲ့ဘာလို့နော်ပြောပြမှာပဲငါကားတဲ့ငါကားတဲ့ဘာပြောလဲဆိုတော့တားတွေအတွက်လာတာတဲ့ခွေးတွေအတွက်လာတာမဟုတ်ဘူးတဲ့ယေရှုကပြောတာအဲ့ခါမှာဘာဖြစ်လဲအမျိုးတပည့်ခန္ဓာမျိုးတပည့်ကပြောတယ်ကိုတော့တဲ့ခွေးတွေဆိုပေမဲ့လည်းတားရဲ့စနုပ်စပေါ့နော်တားရဲ့စားကျွင်းစားကြံလေးတွေစားလို့ရတယ်မလားတဲ့အဲ့စားကျွင်းစားကြံလေးတော့စားခွင့်ပေးပါတဲ့ယုံကြည်ခြင်းကြီးမားတယ်ဆိုတာကလေဘာနဲ့တူလဲတဲ့လားအရှုံးမပေးတဲ့တဘောဖြစ်တယ်လူတော်တော်များနည်းနည်းလုံးလိုက်အရှုံးပေးပြီယုံကြည်ခြင်းကြီးမားတယ်ဆိုတာအရှုံးမပေးတဲ့တဘောဖြစ်တယ်ပြောကြည့်အောင်ယုံကြည်ခြင်းကြီးမားတယ်ဆိုတာအရှုံးမပေးတဲ့တဘောဖြစ်တယ်ဟာလေလုယာအာမင်ယနေ့ဒီအမျိုးသမီးကယေရှုနောက်ကိုလိုက်တဲ့အခါမှာ9ရက်6ရက်6ရက်ခြေချင်းခရီးရလိုက်တယ်ယေရှုဘာဖြစ်လဲမပေးဘူးဆိုရင်လည်းဖြစ်တယ်ရအောင်သူတောင်းတယ်ယေရှုပေးပါလုပ်ပေးပါအတနာခံတာဖြစ်တယ်ဒီနေ့ကျမတို့ရောတစုံတစ်ခုလုပ်ရင်လွယ်လွယ်နဲ့လက်လျှော့လားလွယ်လွယ်လက်လျှော့လို့ရှိလား
မရှိဘူးဒီထဲမှာမရှိဘူး hallelujah amen မိတ်ဆွေတချို့လူတွေကလွယ်လွယ်နဲ့လက်လျှော့ရဲဆိုတာကပါလေယုံယုံကြည်ခြင်းကြီးမားတာမဟုတ်ဘူးလွယ်လွယ်နဲ့လက်လျှော့တဲ့သူကယုံကြည်ခြင်းကြီးမားတာမဟုတ်ဘူးဒါလေယုံကြည်ခြင်းကြီးမားတဲ့သူကလက်မလျှော့တဲ့သူဖြစ်တယ်အရှုံးမပေးတဲ့သူဖြစ်တယ်ကိုယ့်ရဲ့အိမ်မက်ယူပါရုံအတွက်အရှုံးမပေးတဲ့သူဖြစ်တယ်ဘေးရလို့ပြမင်းအရှုံးပေးလို့မရဘူး hallelujah amen အဲ့တိုက်ပွဲမှာတဲအောင်မလို့ရတယ်ဘေးရလို့ပြလုံးဝအရှုံးမပေးနဲ့ပြရလို့ပြရတဲ့အထိတိုက်ရတဲ့အထိလုပ်ပါဟာလေလုယာအာမင်ခန္ဓာမျိုးတမီးကိုကျွန်တော်တင်ယူရမယ်ဒါ the same အမျိုးတမီးဖြစ်တယ်ကျွန်တော်ဒါဆိုစဉ်းစားမှလေဟဲကဘာပေါ်မှာဖျားတွေအများကြီးရှိတယ်เนาะတခြားဖျားကိုသွားရှာဖို့ဆိုရင်ကျွန်တော်တို့တော်တော်လေးစဉ်းစားမှဟုတ်တယ်မလားဒီမျိုးတမီးကြည့်ယေရှုကိုလာရှာတဲ့အခါမှာ9ရက်6ရက်6ဒီဘက်လဲစကလုံးပြောတာမားပဲမားနေเนาะမပြီးဘူးဖြစ်နေတာเนาะ9ရက်6ရက်လိုက်တာချေချင်းခင်းနေတာဒီ Bible study လို့ကျမလုပ်တဲ့ခါမှာကျမအထဲမှာအယံကို heart broken ဖြစ်တယ် wow ကျမလမ်းလျှောက်ဘူးတယ်တိလားအဲကျမခြေတလုံးတည်းကြီးနေတာကျမလို့ငငယ်တော့ကလေယူအမကျမတို့ဈေးသွားရတဲ့ခါမှာချေချင်းခင်းလျှောက်ရအမေဖေတဲ့ကျမတို့ကလေးပဲဒို့တို့စစ်စီရွယ်ပဲကျမအမေဖေတဲ့ဈေးသွားတာသူတို့ကအဖို့မရှိဆိုကျမတို့ခေါ်သွားတာလမ်းလျှောက်ရဲမောတယ်တီလားအရင်မောတာဒါမဲ့လျှောက်ရတယ်နော်ငငယ်တော့လျှောက်ခဲ့ရတာအဲပြောချင်တာဒီအမျိုးသမီးက9ရက်6ရက်ချေချင်းခင်းနဲ့လျှောက်ပြီးမှယေရှုနောက်အတနာခဏနောက်ဆုံးမှဒီအမျိုးသမီးရဲ့သမီးတွေကချမ်းသာသွားတာဖြစ်တယ်ဒီနေ့ကျမတို့တတအထဲမှာရောယုံကြည်ခြင်းကြီးမားတယ်ဆိုတာမလျှော့တဲ့သူဖြစ်တယ်မိတ်ဆွေဘယ်အရာမှလွယ်လွယ်နဲ့မလျှော့နဲ့ဘယ်အရာမှလွယ်လွယ်နဲ့မလျှော့နဲ့မဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးမဖြစ်သေးတာပဲရှိတယ်ယုံကြည်ခြင်းကြီးမားတဲ့သူဆိုတာကလေဘတော်မှလွယ်လွယ်နဲ့ give up မလုပ်တဲ့သူဖြစ်တယ်ဒီကျမတို့ဆုံးဖြတ်တယ်ဘတော်မှလွယ်လွယ်နဲ့လက်မလျှော့တစ်ခါမရနောက်တစ်ခါရအောင်လုပ်မယ်တစ်ခါမဖြစ်လာနောက်တစ်ခါဖြစ်လာအောင်လုပ်မယ်အာမင်မိတ်ဆွေအဲ့လိုမျိုးစိတ်ရှိဖို့လိုတယ်အရှုံးမပေးပါနဲ့အာမင်ဘေးရလို့ပြတော့ယုံကြည်ခြင်းကြီးမားတယ်ဆိုတာအရှုံးမပေးတာဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေဒါကြောင့်မိတ်ဆွေယုံကြည်ခြင်းကြီးမားတယ်လို့ဘေးရလူကြီးကြည့်ပြီးမှပြောလိုက်ပါအောင်ယုံကြည်ခြင်းကြီးမားတဲ့သူဖြစ်တယ်ဟာလေလုယာအာမင်ယုံကြည်ခြင်းကြီးမားတဲ့သူကဘတော်မှအရှုံးမပေးတဲ့သူဖြစ်တယ်တစ်စုံတစ်ခုလုပ်ရင် you know ရတဲ့အထိလုပ်တဲ့သူဖြစ်တယ်တင်တဆုံးတစ်ခုလုံးလုံးလွယ်လွယ်နဲ့လက်လျှော့ရဆိုတော့တင်ဟာယုံကြည်ခြင်းကြီးမားတဲ့သူမဟုတ်တယ်ဒါကိုတီးဖို့လိုအပ်တာဖြစ်တယ်โอเคတတိယတစ်ခုသွားရအောင်တတိယတစ်ခုကဘာလဲဆိုယုံကြည်ခြင်းအားနည်းတဲ့သူပြောကြည့်အောင်ယုံကြည်ခြင်းအားနည်းတဲ့သူအင်္ဂလိပ်လိုဆို weak faith ပြောကြည့်အောင် weak faith အာလာတော့အင်္ဂလိပ်စာတလုံးလုံးရတော့ဗောလေနော် hallelujah amen ကျမတို့ပြောတယ်နော်ယုံကြည်သူဘာစကားပြောငါယုံကြည်ချင်အားနေနေတာငါယုံကြည်ချင်အားနေနေတယ်မပြောကြောက်လားအဲ့စကားပြောတယ်နော်ယုံကြည်ချင်အားနေတဲ့သူတွေဒီနေ့မှာကုသနီးပြောလိုက်မယ်ဟာလေလုယာအာမင်โอเคယုံကြည်ချင်အားနေတဲ့သူကဘယ်လိုမျိုးလဲဆိုရင်ကျမ်းစာတစ်ခုကိုကျမတို့ရင်ဆုံးဖတ်ရအောင်ဝါးအနှစ်တည်းနော်ဟာလေလုယာအာမင်ကောင်းကြီးရနေလားဝါးဟာလေလုယာအာမင်ဒီနေ့နှုတ်ကပတ်တော်တခုနော်ဆရာမဆရာအမြဲပြောတော့နှုတ်ကပတ်တော်နားထောင်တဲ့ခါမှာနိုင်ဝတ်တနိုင်ပဲနားထောင်ရတာပြင်တဲ့လူမှအနော်၈နိုင်၁၀နိုင်ပြင်ရတာဖြစ်တယ်ဟာလေလုယာအမေဒါမဲ့ကဘာကြော်မဲ့တရားဟောချက်ဖြစ်တယ်ဟာလေလုယာဒီလိုကိုဒီလိုအလုံးမပြောလဲကျွန်မကိုကိုပြောလိုက်တယ်ကဘာကြော်မဲ့တရားဟောချက်ဖြစ်တယ်ဟာလေလုယာ Come on ကျွန်တော်တို့ကျမ်းစာတစ်ပိုက်ကိုကျွန်တော်တို့တူကကြည့်ရအောင်အဲအဲ့ဒီကျမ်းစာကကျွန်မနော်ဒီတုတ်တန်ကျမ်းခန်းကြီး24အငယ်30ကိုကြည့်အောင်တုတ်တန်ကျမ်းခန်းကြီး24အငယ်30တွေ့ပြီလားတွေ့ပြီဆိုကျွန်တော်တို့ကကြည်ကြဲလေးဖတ်ရအောင်တင်းနှစ်တုံးတင်းဒီအမှုရောက်တော်ကာလ၌စိတ်ပြည့်လင်အားနေ၏တဲ့နောက်တစ်ခါပြန်ဖတ်မယ်တင်းနှစ်တုံးတင်းဒီအမှုရောက်လင်ကာလ၌စိတ်ပြည့်လင်အားနေ၏ပြောကြည့်အောင်စိတ်ပြည့်ရင်အားနေတယ်ဒီအင်္ဂလိပ်စာမှာကြည့်မယ်ဆို weak faith ပေါ့နော်ယုံကြည်ခြင်းအားနည်းလာတဲ့အခါမှာ तू ကဘယ်လိုမျိုးเนาะယုံကြည်ခြင်းအားနည်းလာတဲ့အခါမှာသူ့ရဲ့သဘောတဘာဝကပါလဲဆိုရင် तू ကတွေးဝေလာတာယုံကြည်ဒီလူတော်များကတစုံတစ်ခုလောက်တော့မင်းဆိုရင်ဘာဖြစ်လဲတွေးဝေလာတာလေကျွန်တော်လောက်တယ်မလောက်တယ်ကြောက်စိတ်နဲ့ तू ကမတူးเนาะ तू ကတွေးဝေလာ confuse ဖြစ်နေတာသူ့ထဲမှာမရှင်းဘူး
ရှုပ်နေတာသူ့ထဲမှာအဲ့ဒါကပဲဆိုယုံကြည်ခြင်းအားနည်းတဲ့သဘောဖြစ်တယ်ဒီထဲမှာယုံကြည်ခြင်းအားနည်းလို့ရှိလားဟာကြီးငိုင်းမှာအတန်ကျေဆုံးမယ်ညီမလေးဟာလေလုယာအာမင်လူကောင်းတာတေးတာအာမင်အတန်ကတော့ကျေဆုံးမယ်ဟာလေလုယာအာမင်ဒီမှာဘာပြောတွေ့ရလဲဆိုရင်အမှုရောက်တော့ကာလနိုင်တယ်စိတ်ပြက်လင်အားနဲ့တည်းတဲ့မိတ်ဆွေအခုကာလဟာအမှုရောက်နေတဲ့ကာလဖြစ်တယ်အခုကာလကအမှုရောက်နေတဲ့ကာလဖြစ်တယ်ဟုတ်လားဟုတ်တယ်နော်ကုံစင်းနှုံးလေအစမတန်တက်တဲ့ရာတွေမြန်မာပြည်မှာဆိုပိုဆိုးနေတယ်နော်ပြီးကျမတို့ဒီကိုဗစ်ရောဂါတွေဖြစ်တဲ့ရာတွေဟုတ်လားနိုင်ငံကြီးအခြေအနေမဟန်တဲ့ဟာတွေကျမတို့လှုပ်ချင်တဲ့ရာတွေအများကြီးမလှုပ်နိုင်တာဒီကာလဖြစ်တယ်အမှုရောက်တဲ့ကာလနဲ့စိတ်ပြန့်ရင်အားနည်းမယ်တဲ့ပြောချင်တာက weak faith ပြောမယ်ဆိုယုံကြည်ခြင်းအားနည်းတဲ့တရာထဲမှာကြာရှုံးလိမ့်မယ်ကျမတို့ကဘာလုပ်ရမလဲယုံကြည်ခြင်းအားနည်းနေလို့မရအောင်လူတော်တော်များများကအားနည်းတယ်မိတ်ဆွေအားနည်းတယ်လို့ခန္ဓာကိုယ်မှာတောင်မှစဉ်းစားကြည့်အားနည်းတဲ့သူကလေယောဂဝင်လွယ်တာများတယ်ဟုတ်လားခန္ဓာကိုယ် resistor မကောင်းဘူးဆိုယောဂဝင်တာများသူများတွေက covid 1 2 3ပြီးသွားပြီ။ तू ကခုထိတော့ဖြစ်ပုံဖြစ်နေတော့က resistor မကောင်းမိတ်ဆွေဒီနေ့မှာနော် cures အင်္ဂလိပ်လို့ဆိုမော်နော်ယောဂကုတာ cure ပေါ့နော် cure ways တွေပြောတာကျွန်မလည်းအင်္ဂလိပ်စာရမ်းမပြူးဆိုနော် no curing ways ပေါ့နော် curing ways ပြောမယ်ဆိုရင်ကုတာနီဒီနေ့မှာပြောသွားမယ် weak faith အားနေတဲ့သူမော်နော်ယုံကြည်ခြင်းအားနေတဲ့သူအတွက်ကုတာတဲ့စေအကြောင်းပြောပြမယ်ဘယ်နည်းအောင်နားထောင်ချင်သေးလဲနော်ဒီမှာနတ်စမတယောက်ရှိနေကျမလည်းအားနာတယ်နော်ကျမတို့နော်စေအကြောင်းပြောမှာမဟုတ်ကျမတို့နှုတ်ကပတ်တော်စေအကြောင်းပြောမယ်ဟာလေလုယာအာမင်ကျမတို့တတတဲ့အဝိခ face အားနေလာတဲ့ခါမှာကျမတို့တတတဲ့မှာပြင်ပြီးမှဘာလို့လို့ဆိုအားကြီးအောင်လို့လို့ရတာဖြစ်တယ်ကျမတို့တခါခါကြာယုံကြည်ခြင်းအားနေတယ်ယုံကြည်ခြင်းအားနေတယ်နော်ငါအားနေနေတယ်ငါစိတ်သက်ကြတယ်လူတော်တော်များကြီးလိုက်နော်သူတို့ပဝင်းကျင်နဲ့သူတို့အတ္တထဲမှာစိတ်သက်ကြလွယ်တယ်။တစုံတစ်ခုဆိုစိတ်သက်ကြလွယ်တယ်၊စိတ်ပြက်လွယ်တယ်၊တိမ်ငယ်တယ်။နော်ကိုကိုကိုစဘာမှမဟုတ်လို့မြင်တယ်။ဟာသူပဲဖြစ်နိုင်တယ်၊သူပဲအောင်မြင်နိုင်တယ်။ငါဆိုရင်တော့မဖြစ်နိုင်ဘူး။တွေးဝေတယ်။နော်စိတ်သက်ကြလွယ်တယ်၊စိတ်ပြက်လွယ်၊စိတ်ပိုင်းဆိုင်ရာမှာထိခိုက်တဲ့သူတွေဝိညာဉ်ကြီးရမှာဒါကအစိတ်တောက်တစ်ခုဖြစ်ပါတယ်။ဒါကြောင့်ကျမတို့ဘာလို့ရမလဲဆိုရင်အဲ့ဒီ weak faith တွေကိုကုသမယ် tip လေး tips ပေါ့နော်နီလန်းလေးတွေကိုကျမပေးချင်တယ်ဘယ်နည်းအောင်နားထောင်ချင်သေးလဲ။ဟာဟာလေလုယာအမေ။အမေဆိုတော့ဒီနေ့မှာ weak faith ဖြစ်တဲ့လူတွေဟာအချက်၃ချက်ကိုကျမတို့ပြန်ပြီးမှနော်လှုပ်ဆောင်ဖို့လိုအပ်တယ်။နံပါတ်၁ကတော့ကျမတို့နော်နံပါတ်၁ကတော့ဆိုယုံကြည်ခြင်းဒီကြားနာခြင်းကြောင့်ဖြစ်ကြားနာခြင်းနဲ့ဖျားစကားကြောင့်ဖြစ်တယ်။နံပါတ်၁ချက်ကကျမတို့သတ်တာမယ်။ကြားနာတဲ့အရာတွေကိုပြန်လဲပြီးမှဘယ်လိုမျိုးလဲဆန်းစစ်ဖို့လိုအပ်တယ်။ယုံကြည်ခြင်းအားနည်းတဲ့သူတွေယုံကြည်ခြင်းအားကြီးလာဖွယ်နေကျမတို့ကြားတဲ့အရာကိုပြန်လည်ပြီးစမ်းစစ်ဖို့လိုပဲပြောမယ်ဆိုရင်နေ့စဉ်ခန္ဓာကိုယ်ဒီမှာကျမတို့လူတယောက်ကမကြမ်းပါဘူးဆိုရင်ကျမတို့ပြန်ပြီးစမ်းစစ်ရမလဲနင်ဘာစားလဲနေ့စဉ်ဘာစားလဲနော်ဟိုခေါက်ဆွဲပဲပြုတ်စားနေတော့တစ်ခန္ဓာကိုယ်တော့ကြမ်းမှာမဟုတ်ဘူးဟုတ်လားတင်းအစားတဲ့အရာကတချို့ကနော် fast food တွေနေတော့အယမ်းမြန်တဲ့အစားတောက်တွေပဲစားနေဆိုတင်းခန္ဓာကိုယ်လည်းကြမ်းမှာမဟုတ်ဘူးသင်ကသမင်းကိုပုံမှန်စားရမယ်အစာအာဟာရရှိအတားငါဟင်းဒီဟင်းရစားရမယ်ဟုတ်လားအဲ့လိုပဲနံပါတ်၁ကတင်းအထရာဒီမှာတင်းနစ်စင်တင်းချားနေတဲ့အရာတင်းမြင်တဲ့အရာအဲ့ဒီအရာကပါလေတင်းရဲ့အာယုံ၅ပေါက်ပြန်ဆန်းစစ်ဖို့လိုအပ်တယ်တင်းရင်ကတရားဟောချက်မနာထောင်မိတ်ဆွေခယုံကြည်ခြင်းအားနည်းနေတရားဟောချက်ကိုအချိန်ချင်းပြန်နာထောင်ပါကျမဆိုရင်စိတ်သက်ကြရစိတ်ပြတ်တယ်ဆိုရင်မြန်မြချီးမွားတဲ့သချင်းဖွင့်တယ်အိမ်မှာလေဩora na nai tong nai ora not to you I can do anything no ta kong or lai da ba chang lo chuma ai da ni mya mya na thong ni so chuma yong chi chin po bi tat chin lo phit de yong chi chin a ne la tin ye tra ma yin ne fake weak fake phit la bi yong chi chin a ne la bi so tin a chi la phwin de tin ye a yong 5 ba de ko pyan mi ma san sit ya me sia won ni tin me le sha thauk ni ni dai ma ba ri sa le ha la lu wa pain la bi so yin yoga shi la ro ma so tin ko me de ma la အဲ့လိုပဲမိတ်ဆွေတင်နေ့တိုင်းမှာတင်ပါစားလေတင်အာယုံ၅ပါးတဲ့တင်မျက်စိတင်အကြားတွေဟာယနေ့ယုံကြည်ခြင်းစကားတွေများများကြားဖွင့်နေတင်ကိုယ်တိုင်အဲ့ဒါတွေအချိန်ပို့ပေးရမယ်ဟာလေလုယာအဲ့ကြောင့်ဆရာဝန်တွေကပြောတယ်များများစားများများစားများများရေတောက်မပြောဘူးလား
ပြောတယ်အဲ့ဒါကပါလေဝိညာဉ်ကြီးရေးရမှာကျမတို့ယုံကြည်ခြင်းအားနေနေတယ်ဆိုရင်ဒီနေ့တဲ့အာယုံ၅ပါးတွေကိုဖျားနဲ့ပတ်သက်ပြီးပို့ပြီးမှဘယ်လိုမျိုးပြောမလဲပို့ပြီးမှနေရာပို့ပေးပါအချိန်ပို့ပေးပါမိတ်ဆွေကျမတို့ရဲ့ thinking နေ chain နဲ့ထိနော်နားထောင်ဆိုတခါလေးနားထောင်ကိုထမင်းဟင်းချက်ရင်းနဲ့ရှောက်နားထောင်အဲ့မျိုးမဟုတ်တချို့နားထောင်ဆိုအဖြစ်တဘောနားထောင်တာလေမိတ်ဆွေအဖြစ်တဘောနားထောင်တာအလုံးမဖြစ်ဘူးဘေးရလို့ပြောလိုက်ပါအဖြစ်တဘောနားထောင်အလုံးမဖြစ်ဘူးဟာလေလုယာဘေးရလို့ပြောအမှန်ကန်နားထောင်အမှန်ကန်ရမယ်ဟာလေလုယာတချို့အဖြစ်တဘောနားထောင်လေတရားဟောချက်လာဟိုဖုန်းလေးကိုကြည့်မှာဖုန်းလေးက Facebook မှာ hi ဟိုဟာစာရီပို့ဒီလိုပို့မြင်နားထောင်လာဘလို့လို့တဲ့အထဲမှာကောင်းချီးဖြစ်မှာတော့နောက်ကပတ်တော့နားထောင်ပြီဆိုရင်fly mode လောက်ပြီးမှအနားထောင်တင်တာဖြစ်တယ်။ hallelujah အာယုံဆိုင်ပြီးနားထောင်ရမယ်။ဒါမှတဲ့အထဲမှာကြားနာခြင်းကတင့်ဘဝကိုယုံကြည်ခြင်းဖြစ်လာစေမှာ။ weak faith တွေကဘာကြောင့်မလို့သူတို့ကအာနေနေတာဆိုရင်ဖျားနဲ့ပတ်သက်တာအချိန်တေချာမပေးလို့ strong မဖြစ်နေတာလေ။ဒါကြောင့်ကျွန်မပြောပတ်ချက်တဲ့အာယုံ၅ပါးထဲမှာနှုတ်ကပတ်တော်နဲ့ပတ်သက်ပြီးနေရာပို့ပေးပါ။နှုတ်ကပတ်တော်တစ်ခုကအချိန်ချိန်ပြန်နားထောင်ပါကျမဆိုလိုပဲတအားခွာရတယ်ကျမဘုရားမှာတိဆောက်ဖို့ရင်အတွက်လိုအပ်တဲ့နှုတ်ကပတ်ဆိုရင်တစ်ခါနှစ်ခါမဟုတ်ငါးခါ၆ခါလည်းနားထောင်တာပြန်နားထောင်တယ်ပြန်နားထောင်တစ်ခါပြန်နားထောင်တယ်တစ်ခါပြန်နားထောင်တယ်မရရ get it you know ရတဲ့အထိနားထောင်တာဖြစ်တယ်ကျမဆိုရင်အဲ့လိုမျိုးစီတို့တစ်ခါခါတရားဟောဆရာတွေတရားဟောပြီးတော့အကုန်ပြန်ဟောနိုင်တယ်တကယ်ကောင်းပြောတာဆရာတွေတရားတစ်ခုတစ်ခုဟောပြီးတော့အဲ့တစ်ခုအလုံးအစဆုံးကျမပြန်ဟောနိုင်တယ်အချက်လေးပါအကုန်လုံးဟောနိုင်တယ်နားထောင်တဲ့အချိန်မှာမျက်စိအာယုံစိုက်ဖို့လိုအပ်တယ်တခါရေရဖို့ရင်တော့ကျမတို့က focus ထားဖို့လိုအပ်တာဖြစ်တယ်။ကျမတို့အခု TSOD TSOL နေမှာကျမတို့လုပ်နေကြလေဘာဖြစ်လဲ focus fiber ဟုတ်လား focus fiber လို့ကျမတို့ကတနေကုန်ဒါပဲမယ်ဒီထိတ်ပဲဘဲတွားလဲမယ်ဒီထိတ်ပဲလမ်းလာလဲဒါပဲ focus fiber ဟုတ်လားကျမတို့လုပ်တယ်အဲ့လိုပဲကျမတို့တရားထဲမှာအာယုံ၅ပါးမိတ်ဆွေဒီနေ့တက်တရားထဲမှာကုသနီယာတင်နှုတ်ကပတ်တော်တအားနေနေတယ်ဆိုရင်နှုတ်ကပတ်တော်များများနားထောင်ပါကျမ်းစာများများနားထောင်ပါဖတ်တဲ့ရာတွေ hallelujah အာမင်ပြီးတော့တင်ဘာလို့ရမလဲဒီနေ့ဒီရာတွေကိုတက်ထဲမှာတက်ရဲ့ thinking chain နဲ့အထိနားထောင်ပါပြောကြည့်အောင် thinking chain နဲ့အထိနားထောင်ရမယ်Hallelujah. အဘယ်ဒီတဲ့ thinking chain နဲ့တင်းနားထောင်ဖို့လိုအပ်တယ်။တဲ့ရဲ့တော့ပြောမယ်ဆိုရင်ယနေ့တဲ့ရဲ့ shoot out အမြင်ပြောင်းတဲ့အထိတင်းနားထောင်ရမယ်။တင်းရဲ့တက်တာထဲမှာနားထောင်တာဆိုပြီးရင်ပြီးတော့မဟုတ်ဘူး။တင်းရဲ့အတွေးခေါ်ပြောင်းတဲ့အထိတင်းရဲ့အမြင်ပြောင်းတဲ့အထိတင်းရဲ့အသက်ရှင်မှုပြောင်းတဲ့အထိနားထောင်ရမှာ။အဲ့ဒါက weak fake နဲ့ strong fake ဖြစ်လာဖို့ရန်အတွက်အပြောင်းလဲဖြစ်တယ်။နံပါတ်၁ကပြောမယ်ဆိုရင်အားစေးစားရမှာပေါ့လေနော်ဟုတ်လားယနေ့တင့်အတ္တရာထဲမှာဘာလဲတင့်ရဲ့အချိန်ပေးမှုတွေပြန်ပြီးမှစမ်းစပ်ပါတင်ပါစားတယ်ဆိုတာအရင်အရေးကြီးတာဖြစ်ပါတယ်နောက်တစ်ဘာလို့ဒီဘာဘယ်လိုမျိုးပုံစံနဲ့ကျမတို့အတ္တရာထဲမှာကုတလို့ရသေးလဲနော်နောက်တစ်ခုကျမပြောပြချင်တယ်အဲ့ဒီရာကဘာလဲဆိုရင်ယနေ့ကျမတို့ကျန်းစာတစ်ပိုက်ကိုကျမတို့ဖတ်ရအောင်ဒီကျန်းစာအားလုံးတည်ပြီးသားဖြစ်တယ်နော်ကျမအဲ့ဒါအရင်ပြောပြချင်တယ်ဟောရှေခန်းကြီးလေးငယ်6ဟောရှေခန်းကြီး၄အငယ်၆ကိုကျွန်တော်တို့ကြည့်အောင်ငါလူတို့ဒီပညာနေတော့ကြောင့်ဆုံးရှုံးကြ၏တင်းဒီပညာကိုပယ်တော့ကြောင့်ငါယစ်ပရောဟိတ်အဖြစ်တို့မရောက်စေခြင်းကတင့်ကိုငါပယ်မိတင်းဤဖျားတခင်တရားကိုမေ့လျော့တော့ကြောင့်တင်းဤသားသမီးတို့ကိုငါမေ့လျော့မိပထမပိုက်ကိုပဲကျွန်မပြောချင်တယ်အဲ့ဒါပါဆိုငါလူတို့ဒီပညာနေတော့ကြောင့်ဆုံးရှုံးရ၏ weak faithတချို့တွေဘာကြောင့်ယုံကြည်ခြင်းအားနည်းနေရလဲယုံကြည်ခြင်းကနော်အားနည်းနေကြတာဆိုပညာနည်းလို့ဖြစ်တယ်ဟာလေလုယာမိတ်ဆွေကျမတို့ကပညာနည်းလို့မရဘုရားသခင်ကတူတာတဲ့မိတွေကိုပညာရှိစေခြင်းနဲ့အာမင်ယနေ့ပညာနည်းတဲ့အခါမှာကျမတို့ရဲ့အသက်ရှင်မှုတွေကအမြဲတမ်းဆုံးရှုံးနေတာဖြစ်ပါတယ်ယနေ့ကျမတို့ပညာရှိဖို့လိုအပ်တာဖြစ်တယ်ဘေးရလို့ပြောလဲပညာရှိဖို့လိုတယ်အာမင်ပညာကိုကျန်းတုတ်တန်ကျန်းစာမှာပါပညာကိုဝေပါတဲ့ပညာကိုရှာပါတဲ့ပညာကိုတဲ့ရဲ့နမကဲ့တို့၎င်းဟုတ်လားပညာကိုတဲ့လေဆွဲကဲ့တို့၎င်းထားပါဆိုမြဲကျန်းစာအချိန်ချင်းပြောထားတယ်ဘာကြောင့်မို့အချို့တွေကယုံကြည်ခြင်းနဲတာလဲဆိုရင်ဘာဖြစ်လဲပညာနဲလို့တရားဟောချက်နားထောင်ရမယ့်အချိန်မှာတရားဟောချက်နားမထောင်ဟုတ်လားဖျားချောင်းသွားရမယ့်အချိန်ဖျားချောင်းမတော်အောင်ဟုတ်လားဘာဖြစ်လဲပညာမရှိဘူးလေပညာမရှိဘူးပညာဆိုတော့ကျမတို့ဝေရတာဖြစ်ပါတယ်
အဲ့ကြောင့်ကျွန်မဘာကိုပြောပြချင်လဲပညာနဲ့ကျွန်တော်ဆုံးရှုံးမှာဖြစ်တယ်ဆိုတော့ပညာကိုကျွန်တော်တို့ယူရမယ်ဝယ်ရမယ်ဖျားနဲ့ပတ်သက်ပြီးအချိန်ပေးရမှာဖြစ်တယ်ပညာရှိတဲ့သူတွေကဖျားနဲ့ပတ်သက်ပြီးနံပါတ်1နေရာမှာထားတဲ့သူတွေဖြစ်တယ်ဒါကြောင့်မို့ကျွန်မပြောပြချင်တယ်ဒီနေ့ကျွန်တော်တို့ပညာကိုကျွန်တော်တို့အသက်တာမှာနေရာပေးဖို့လိုအပ်တာဖြစ်တယ်ဒီကျမ်းစာမှာနောက်တစ်ခုကျွန်မကျမ်းစာဖတ်စီချင်တယ်နောက်တစ်ခုယောဟန်အခန်းကြီး7အငယ်7ယောဟန်အခန်းကြီးဆက်ခွန်ငယ်ဆက်ခွန်ကျွန်တော်ကြည့်ရအောင်โอเคတွေ့ပြီလားယောဟန်အခန်းကြီးဆက်ခွန်ငယ်ဆက်ခွန်အတူကဖတ်ရအောင်တင်းတင်းတုံးကိုရိုဤတမားတရားအဖြစ်သူတို့ကိုတန့်ရှင်းစေတော်မူပါကိုရိုဤနှုတ်ကပတ်တော်တရားဖြစ်တော်မူ၏နောက်တစ်ခေါက်ပြန်ဖတ်ရအောင်ကိုရိုဤတမားတရားအဖြစ်သူတို့ကိုတန့်ရှင်းစေတော်မူပါကိုရိုဤနှုတ်ကပတ်တော်ဒီတမားတရားဖြစ်တော်မူ၏ဒီနေရာမှာဘာဖြစ်လဲကိုရိုဤတမားတရားဒီသူတို့ကိုတန့်ရှင်းစေပြီဒီနေရာမှာနှုတ်ကပတ်တော်ကိုကျွန်တော်ဖတ်ဖို့ရံတော့ဖြစ်တယ်ယုံကြည်ခြင်းအားနဲ့လာပြီးပါဆိုရင်ဘာလို့ရမလဲနှုတ်ကပတ်တော်များများဖတ်ရမယ်နောက်ကပတ်တော်ကားတယ်တမာတရားဖြစ်တယ်တင်တော့ကိုဆိုကျွန်တော်တို့ကိုတန့်ရှင်းစေတယ်တဲ့ကျမတို့တက်တာထဲမှာဒီနောက်ကပတ်တော်အယံမိုက်တယ်နော်အယံမိုက်တယ်ကျမရန်ကြိုက်ကျန်းစာဖြစ်တယ်ကိုတော်ဤတမာတရားဖြစ်တယ်ကျွန်တို့ကိုတန့်ရှင်းစေတော်မူကျမတို့ခန္ဓာကိုယ်ထဲမှာအစိတ်တောက်တွေရှိတယ်ယုံကြည်ခြင်းအားနေတဲ့သူဆိုတာအလကားအားနေလာတာမဟုတ်မိတ်ဆွေလူတွေခန္ဓာကိုယ်ကြည့်ယောဂဖြစ်တဲ့လူတို့အားနေနေတာလေအဲ့ချိန်မှာဆရာဝန်တွေကတို့ကိုပေးတဲ့ဆေးရှိတယ်ပါလေပို့တက်စီလားမသိဘူးเนาะကျမအင်္ဂလိပ်လို့ဆိုဘလို့ပြောလဲမသိဘူးเนาะပို့တက်စီဟုတ်လားစီခန်းနေသွားပို့တယ်လို့ဆရာဝန်တွေပေးရဟုတ်တယ်မလားအဲ violet violet virus kill killing now killer လားမသိဘူးเนาะစီလေဟုတ်တယ်เนาะကျောက်ပြီးရင်ကျမတို့စကလုံးပနဒေါတောင်းပနဒေါပဲသုံးဝယ်တော့မှသူကပြောလေ pain killer သိလားယောကျမတို့ခုခံအားထဲမှာကျမတို့ခန္ဓာကိုယ်ထဲမှာအစိတ်အတော့ပိုးကောင်တွေကိုတက်ပေးတဲ့စီနှုတ်ကပတ်တော့ကိုတင်များများဖတ်တဲ့အခါမှာတည့်ရဲ့ယုံကြည်ခြင်းအားနည်းနေတဲ့အရာနော်ပနော်ဒီပြောမယ့်ဆိုရင်စာတမာနဲ့ခြေကုပ်ထားတဲ့အရာစာတမာနဲ့ကမျိုးစေ့လာစိုက်ထားတဲ့အရာဒီအရာကိုတတ်ပေးတာဖြစ်တယ်အာမင်အဲ့တော့ကျမဒီမှာရှိရညီကိုမောင်နားလည်လားကျမပြောတာနားလည်ဖို့လိုတယ်ဟာလေလုယာအာမင်နော်နားမလည်ဘူးဆိုတော့နှမျိုးစရာရဟုတ်လားနားလည်စေချင်တယ်ကျမတို့တက်တာအချိန်မှာနှုတ်ကပတ်တော်ကိုကျမတို့ကိုယ်တိုင်ဖတ်ရမယ်ကျမတို့ကိုယ်တိုင်ဖတ်ရမယ်ကျမတို့ကဘာတော့ကျမတို့မဖတ်ဘူးဆိုရင်ဒီနေ့ကျမတို့တရားထဲမှာဒီနေ့ယုံကြည်ခြင်းကတစ်ချိန်လုံးအားနည်းနေလိမ့်မယ်တချို့ပြောတယ်လေဟာငါယုံကြည်ခြင်းလားအားနည်းနေတယ်ကျမလေးယုံကြည်ခြင်းအားနည်းလို့ကျမလေးယုံကြည်ခြင်းအားနည်းလို့ဒီလိုဖြစ်သွားတာဟိုလိုဖြစ်သွားတာဆိုကျမတို့ကြားဘူးမှာပါမိတ်ဆွေယုံကြည်ခြင်းအားကြီးခြင်းစံစာကိုယ်တိုင်ဖတ်ဖို့လိုအပ်တယ်နှုတ်ကပတ်တော်ဖတ်တာကျမတို့တရားမှာတန့်ရှင်းစေတာဖြစ်တယ်တဲ့တရားထဲမှာအစိတ်တောက်တယ်တော် toxic တွေအားလုံးကိုဒီနေ့ killing လို့ပေးတာဖြစ်တယ်ဒါကြောင့်မို့ဆရာဝန်ကယောဂဖြစ်တဲ့တအားနေတယ်ဆိုတင့်ခန္ဓာကိုယ်မှာမကျန်းမာတဲ့ယောဂတွေတတ်အောင်လို့ဆိုမြတ်သွား pain killer တွေပေးတယ်ဟုတ်လား virus killer တွေကျမတို့ဆေးခန်းသွားတဲ့အခါမှာအဲ့ဒီဆေးတွေပေးတာအလကားမဟုတ်ဘူးခန္ဓာကိုယ်မှာအားနေတဲ့အခါမှာယောဂတွေအကောင်တွေကိုတတ်ပေးတာဖြစ်တယ်တဲ့ယုံကြည်ခြင်းအားနေနေလဲအဲ့ဒီအကောင်ယုံကြည်ခြင်းအားနေတဲ့အရာတွေလဲဒီနေ့တင်ကြားစာဖတ်ခြင်းအပြင်ဒီနေ့တင်တတ်ပေးတာဖြစ်တယ်ဝါးဟာလေလုယာအာမင်နှုတ်ကပတ်တော်အမြဲတမ်းအပြည့်ရှိတာဖြစ်တယ်ဝါးဟာလေလုယာအာမင်ကောင်းချီးရနေလားအာမင်ဒီနေ့ဒီနှုတ်ကပတ်တော်ကြားတဲ့လူကတော့ယုံကြည်ခြင်းအားနဲ့တူမရှိတော့ဟာလေလုယာကုတားရမယ်ဒီဟာလေလုယာကျမပေးနေတာဖြစ်တယ်ဟာလေလုယာနောက်ထပ်ကျမနောက်ထပ်ပြောပြခြင်းနဲ့အဲ့ဒီအရာကနောက်ဆုံးเนาะဒီကျမတို့ဒီကုသရမယ့်ဤပေါ့เนาะယုံကြည်ခြင်းအားနဲ့တူနောက်တစ်ခုကုသရမယ့်ဤလမ်းကတော့ဘာလဲဆိုရင်ဒီနေ့ကျမတို့တက်တာထဲမှာ exercise လုပ်ရမယ်ဘေးကလို့ပြောလိုက်ပါ exercise လုပ်ရမယ် exercise လုပ်ရမယ်လို့ပြောတဲ့အခါမှာဒီနေ့ကျမတို့ဘာကိုကျမဥပမာနေနဲ့ပြောပြခြင်းလဲဆိုရင်ဥမာဒီနေ့တင်းနေမကောင်းဘူးနေမကောင်းတော့တင်းဆရာဝန်စီသွားတယ်ဆရာဝန်သွားပြီးဆရာဝန်ကတင်းကိုဆန်းစစ်ပြီးမှဆေးတွေပေးလိုက်တယ်ဒါမဲ့တင်ကအိမ်ပြန်ရအောင်လို့အိုက်ဆေးကိုတင်ကစပွဲမှာထားပြီးသွားအိတ်လိုက်တယ်ဆိုရင်တင်တက်တာမယ်ထင်လားမတက်တာဘူးဘာလို့ရလဲမစားချင်လဲစားချင်လဲဘာလို့ရလဲအစားစားမနေနဲ့မစားရအောင်လားဆေးတက်ဖို့မစားရအောင်လားစားတယ်တီးခံအောင်တီးခံအောင်ဤပြီးမစားအောင်လားစားတယ်နော်စားရတယ်လေဟာဆရာဝန်ကပြောတယ်ထမင်းစားပြီးဒါတောင်းတော့လို့ပြောကွာဖျားရင်မစားချင်ဘူးလေဒါမဲ့ဘာဖြစ်လဲမစားပဲနေလို့ရလားမရဘူးစူးစားပြီးနေနဲ့စားရတယ်စားပြီးမှဆေးတောက်တဲ့အခါမှာမကြမ်းပါဘူးလားကြမ်းပါတယ်အဲ့လိုပဲတင်းတယ်မှာယုံကြည်ခြင်းအားနေနေတယ်အားနေတယ်ဆိုဖရားတကယ်တင့်ကိုဒီနေ့မှာနီလန်းပေးနေတယ်များများတင့်ရဲ့အချားနာတဲ့အရာတွေအမြင်တွေပြောင်းဖို့လိုတယ်ပညာရှိဖို့လိုအပ်တယ်
နော်ပညာရှိဖို့လို့နံပါတ်3ကအခုလိုမျိုးလက်တွေ့လို့ဖို့လိုအပ်တယ်ကြားတဲ့အရာကိုကျမတို့ကနော်အခုဖျားရခင်ပြောတဲ့စကားတွေကျမတို့ကိုယ်တိုင်လက်တွေ့လိုက်လို့ရမယ်ဥမာဖျားရခင်ကရင်းနှီးတင့်ကိုပြောမယ်အယယာ၌ဂျေစုတော်ချီးမွမ်းပါလို့ပြောတဲ့အခါမှာဒီကျမ်းစာအားလုံးသိပြီးသားဖြစ်တယ်နော်အယယာ၌ဂျေစုတော်ချီးမွမ်းပါဒီနှုတ်ကပတ်တော်ဖျားရခင်စကားပြောတယ်ဆိုအယယာ၌လို့ပြောတဲ့အခါမှာအချင်းနေကောင်းနေဖြစ်စေမကောင်းနေဖြစ်စေဂျေစုတော်ချီးမွမ်းနိုင်ဖို့လိုတယ်အဲ့ဒါကတင် exercise လုပ်တာဖြစ်တယ်လက်တွေ့လိုက်လုပ်တာဖြစ်တယ်အေးဆိုင်လို့လေလို့အားလုံးတိပါပါချစ်ချင်းတော့ဘယ်သူမှမလုပ်ချင်ကျမပါအပါဝင်ပဲအိမ်မှာ walk out လုပ်တာဟာဟာပြင်လိုက်တာ walk out လုပ်ဖို့ဒါမဲ့ကျမကခန္ဓာကိုယ် fit ဖြစ်ချင်တယ်လေဒါကြောင့်ကျမကဘာလုပ်လဲကြိုးစားရတာပေါ့ဟုတ်လားအဲ့ဆိုဘာကိုပြောပြချင်လဲကျမတို့ exercise လုပ်ရမယ်ပြောချင်တာနှုတ်ကပတ်တော်တင်ချိုင်းကြားတဲ့ရောက်ကိုလက်တွေ့ချင့်တုံးဖို့လိုအပ်တယ်တင်ကကြားတာများပြီးလက်တွေ့မလုပ်ဘူးဆိုဘာမှမထူးစီအစာဝစီစကန်တွားတယ်ဆေးယူတယ်ပြန်လာတယ်မတောက်ဘူးဆိုရင်မကြမ်းမနိုင်ဘူးဖြစ်တယ်ဒါနားလေအောင်ပြောပြရတာဖြစ်တယ်ကျွန်တော်တက်လာထဲမှာလေယုံကြည်ချင်းတင်အားနည်းနေတယ်ဆိုပြီးအဲ့ဒီဘက်နေဖို့ယုံကြည်ချင်းအားနည်းနေဘာဖြစ်လဲအားကြီးလာဖို့နေတင်ချားတဲ့အရာကိုတင်ပြောင်းဖို့လိုအပ်တယ်ဒီနေ့တင်မြင်တဲ့အရာပြောင်းလဲဖို့လိုနှုတ်ကပတ်တော်များများဖတ်ဖို့လိုအပ်တယ်ပြီးအဲ့ဒါကိုချိန်ညာပြောထုတ်ဖို့လိုအပ်တယ်ဒါကိုတင်လက်တွေ့ရှောက်လန်းဖို့လိုအပ်တယ်ဒါဆိုရင်တက်တာထဲမှာဒီနေ့တင်ဟာအပြောင်းလဲဖြစ်လာမှာဖြစ်တယ်မိတ်ဆွေတင်တိလာတင်းရဲ့ခန္ဓာကိုယ် system ကိုတင်အပြောင်းလဲလုပ်လို့ရတယ်ဟုတ်လားဟုတ်တယ်နော်တင်း sick bad ဖြစ်ချင်တာယောက်ျားလေးဆို sick bad ဆိုအရှမ်းတို့ရနော်ကြိုက်တာလေနော်ဟုတ်လားဒီထဲမှာရှိလားအဲမရှိဘူးတဲ့နော်နော်အတချို့ယောက်ျားလေးတွေမဆယ်ကြီးချဲလို့ရှိလားအဲတချို့လည်းရှိတယ်တချို့လည်းမရှိဘူးလေနော်တချို့ကတော့ဖြစ်ချင်တာဖြစ်เออไอ้หลอเปี่ยวตอกอภเฝ่ดิแลရှိတယ်เสียจนတာအားဖေးနေတယ်ဟာလေလုယာအာမင်အဲ့ဆိုစဉ်းစားကြည့်နော်ကျမတို့ရဲ့ခန္ဓာကိုယ်ကိုကျမတို့ကနော် control လုပ်လို့ရတယ် changes လုပ်လို့ရတယ်တင်းကခန္ဓာကိုယ်က slim fit ဖြစ်ချင်တာလား fat ဖြစ်ချင်တာလား sick bad ဖြစ်ချင်တာလား resistant ကောင်းတဲ့လူဖြစ်ချင်တာလား you can do it yourselfတင်ကိုတင်ပြန်လို့ရမှာဖြစ်တယ်။တင်ခန္ဓာကိုယ်စနစ်ကိုတင်အပြောင်းလဲလုပ်လို့ရတယ်လို့တင်ယုံကြည်ခြင်းနဲ့ပဲလဲတင်အပြောင်းလဲလုပ်လို့ရတယ်။တင်ဝိညာဉ်ရမှာအားနေတယ်ဆိုရင်တင်အားကြီးအောင်တင်ပြောင်းလို့ရတယ်။ကျွန်မတို့က exercise တော့လုပ်တယ်။ကျန်းစာတော့မဖတ်ဘူး။ exercise တော့လုပ်တယ်။အော်ကျန်းပြောရစေ exercise တော့လမ်းတော့ရှောက်တယ်။ဒါပေမဲ့ကျွန်တော်တို့အစားမလျှော့ဘူးဆိုလည်းအဆင်ပြေလား။ပြေဘူးလေဟုတ်တယ်မလားခန္ဓာကိုယ်လက်လာလေးလို့ချင်တော့ကျမတို့ကတော့နည်းနည်းတော့ဖိုးခါတော့ပေးရတာပေါ့ဟုတ်တယ်မလားဟုတ်တယ်ကျမတို့ကဘာဖြစ်လဲခန္ဓာကိုယ်လက်လာချင်တယ်ဒါပေမဲ့ကျမတို့အစားတောက်လဲ changes မလုပ်ဘူးเนาะနေတဲ့ဟာလဲဒီလိုပဲပျောက်တောက်နေတယ်ပျောက်တောက်စားတယ်အစီစိတ်နေပဲစားတယ်ဆိုခန္ဓာကိုယ်ကတော့ပုံစံမကျနိုင်ဘူးလေဟုတ်လားပုံစံကျချင်တယ် slim fit ဖြစ်ချင်တယ်နော်လုံးဝစမတ်ဖြစ်ချင်တယ်ဆိုရင်တော့တင်းနေတော့ပြောင်းရမယ်အာမင်အာမင်အဲ့ကြောင့်အားပေးချင်တယ်ဒီမှာရှိညီကိုမောင်မတွေယုံကြည်ခြင်းမှလည်းအဲ့လိုပဲတင်းယုံကြည်ခြင်းကို changes အားနေတဲ့နေပယ်ကနေအားကြီးတဲ့နေပယ်ပြန်ပြောင်းချင်တယ်အဲ့ဒါဆိုကျမတို့ဘာလုပ်မလဲဒီနေ့ကျမတို့ကြားနာတဲ့အရာကိုပြောင်းရမယ်အရင်ကတင်းတရားဟောချက်နားထောင်တာတပတ်မှတစ်ခါပဲနားထောင်ရင်အခုမှညတိုင်းနားထောင်ပါexercise လုပ်တော့မလေးတပတ်3ရက်4ရက် challenge လေးလုပ်တာတယောက်ထဲတော့မဟုတ်အဖွဲနဲ့တချို့ယောက်ျားလေးကျမတို့ကြည့်ဘူးရယ်နော်အာတမဲတဲ့ငါတို့ gym သဆော့ရအောင်တယောက်ထဲမဟုတ်2ယောက်3ယောက်ပေါ့တငယ်ချင်းတွေခေါ်ပြီးလုပ်တာတငယ်ချင်းခေါ်ပြီးစမ်းစာတူဖတ်လေတငယ်ချင်းတူတူခေါ်ပြီးဖျားချောင်းတွားရအောင်ခေါ်လေအဲ့ဒါကြတော့မလုံးအဲ့ဒါယုံကြည်ခြင်းကိုဒီ exercise လုပ်တာဟာတော်မယ်ဒီနေ့ဖျားချောင်းတွားရအောင်ငါဒီနေ့2ယောက်ခေါ်မယ်နောက်ရက်ဆိုငါ10ယောက်ခေါ်မယ်ဒါယုံကြည်ခြင်းဒီ exercise လုပ်တာဖြစ်တယ်တဲ့ခေါ်ချင်လွှမ်းမိုးနိုင်တာဖြစ်တယ်။ကျမတို့ exercise လုပ်ရတဲ့ရက်3ရက်တကုန်လုပ်ပြီးမှနော်။ဖျားချောင်းလာမယ်ဆိုတရားအောင်တယ်။အဲ့လိုမလုံးနဲ့ hallelujah ။အာမင်။ဒီနေ့ယုံကြည်ခြင်းကိုကျမတို့စံထုတ်ရအောင်။ exercise လုပ်ရအောင်။ hallelujah ။ဟောပြောမှုဘိုင်းဆိုင်ရလဲအဲ့လိုပဲ။ကျမဒီတရားဟောချက်မခေါ်ရင်အိမ်မှာတယောက်တည်းဟောရနေရန်ကြည့်ပြီးဟောတာတကုန်ဟောတာ။ဘလာတော့ဟောတာတနာခွင့်တနာကြားတယ်ဟောတာ။ hallelujah ။မေးစေဒီနေ့ဟောပြောတဲ့ဘိုင်းမှာလည်းတင်းတိုးတဲ့ချင်းဟောရမယ်အင်္ဂလိပ် evangelist လောက်ချင်နေဆိုရင်အပတ်တိုင်းမှာတင်းအင်္ဂလိပ်ထွက်ပါဒီပေါ်ဖွဲ့တယ်ထွက်တာကျမတော်မထွက်ခိုင်းတော့ထွက်နေတာထွက်ထွက်ပြီးပုံတင်တာအမလေး
เอ้ยก้าวมาเลยนี่แหละลงไหนน่ะเนาะจม้าเราตู้เราไม่ลงไหนอีโป้อภัยดิถั่วตาเอมลีอัปตันถั่วตาจม้าเลยถั่วบ้าแล้วเนาะไม่เปียวไม่ได้ยงจีชินะตูเรียกูเรียแท้ปู่ถั่วนี่ล่ะไม่สวยไอ้ซ้าลงพ่อโลอะเดติจิบอดี้เรามากูโกไรเนาะกูโกไรปုံซันจะชินะปုံซันไดติเนาะเทรนโลยาดโลติเอวิญญาณเนเปมาเลยติบลาวเตอะฉิ่งตวาชินเลยบลาวเมียนเนเปที่ตวาชินเลยติบลาวที่อินฟลูเอนซ์ผิดชินเลยฮาเลลูยาไอ้ตัวติตวาโลยาเด15นาทีไปสู้ตองน่ะไม่ซินซาเนี่ยนายวะเราสู้ตองเลยนายวะเราสู้ตองน่ะอาเนเน่บาโลยามตะนายสู้ตองเลยจม้าสวยกูตะเยกกู2นายเนาะดิอฉาวะซาเนี่ย break through สู้ตองเนี่ยตองเลยบาผิดโลเตียมาตองน่ะตินแลตองไหนน่ะเว้ยだแม้ตินมาไม่หลุดอ่ะหรอล่ะตินหลุดเองตินแลหลุดไหนน่ะဖြစ်တယ်လူတိုင်းหลุดไหนน่ะ prophet angel တို့เนาะเนาะ prophet angel တို့ bushiri တို့သူတို့ဆိုစုတောင်းတဲ့ကို6နိုင်တောင်းလာ6ပါစားနဲ့ချက်သိမ်းအောင်ထားတယ်သူတို့ပြောရင်တဲ့ကို6နိုင်စုတောင်းတာအမလေးကိုရီတောင်မှတနိုင်တနိုင်သူနဲ့လိုက်တောင်းရတော့သူတို့မောနေပြီတခါခါဆိုရင်တောင်းလာတနိုင်ခွဲကြော်ဆိုတခါလေးအိပ်ပျော်တော့ကျမလို့နော်6ပါစားနဲ့စုတောင်းတာလေ break through ဆက်တင်လောက်ထားတယ်ဖုန်းနဲ့အလမ်းလောက်ထားတယ်ငါ3နိုင်စုတောင်းမယ်ဒါပေမဲ့ကျမ2နိုင်ဆိုရင်အိပ်ပျော်သွားတယ်မတောင်းနိုင်တော့မိတ်ဆွေကိုကိုကို challenge လုပ်လေစွတ်တောင်းတဲ့ challenge တွေလုပ်ပါတင်လို့လားအကောင်းခပြနေတချို့နော်မိတ်ဆွေယုံကြည်ခြင်းအားနည်းနေယုံကြည်ခြင်းအားကြီးခြင်း exercise လုပ်ချမ်းစာဖတ်တာလေတနချမ်းစာဖတ်တာလေဒီလိုပဲအပြီးပြီးမဟုတ်အဲ့လိုမျိုးမဖတ်နဲ့လေနည်းနည်းစူးစမ်းပြီးဖတ်ကြည့်ငါဒီနေ့တခန်းမဟုတ်ငါခန်းဖတ်ပါနေ့တိုင်းကငါဘန်းဖတ်မယ်phone fly မလို့ဘီမှာစမ်းစာဖတ်မောရင်လေဖုန်းကိုသွားသွားကြည့်ချင်မှာဆိုလို့ဟုတ်လား fly မလို့ဟုတ်လားပြီးတနိုင်းစတင်ထားတနိုင်းနေနေနေငါစမ်းစာဖတ်ချင်ဘယ်သူမှစကားလာပြောမခေါ်မပြောလို့ပါ exercise ဝိညာဉ်ရမှာကြ exercise မလို့ခန္ဓာကိုယ်ကြလှပချင်တယ်ကောင်းပါတယ်ခန္ဓာကိုယ်လှပတာဒါပေမဲ့ဝိညာဉ်ရမှာလည်းသင်အားကြီးဖို့လိုတယ်အာမင်ဝိညာဉ်ရမှာသင်အားကြီးမှသင်အများကြီးလုပ်နိုင်မှာကြည့်ခနာကိုမလေးကျမတို့တောင်တက်တယ်နော်ကျမတို့ဂျန်စီလူငယ်တွေတောင်တက်တယ်ပထမတစ်ခါကျမတောင်တက်တာမော်ပြီးမှလမ်းတော့မှာကျမလူတိုင်းကိုကျမကိုထန်ခိုင်းစေချင်တယ်မတတ်နိုင်တော့ resistance မကောင်အဲ့ကလေးကျမတိတယ်ငါတီလို့တော့မရတော့ငါ exercise လုပ်ရတော့မယ်ကျမစပြီး exercise လုပ်တာ exercise လုပ်တဲ့ခါမှာလည်းရမ်းမော်တယ်တိလာခနာကိုလေးကိုင်းနေတာခြေတော့တိလာမထောင်တာတိလာသမင်းတော်မလေးစားတော်မဒီလိုပဲဟိုမတုံလို့လို့စားရတာဖြစ်တော့အရန်ခနာကိုနာလို့ဒါမဲ့တပတ်ကျော်သွားတဲ့အခါမှာယင်းကျွန်မလုံနိုင်နေပြီဖြစ်တယ်တပတ်ကျော်တဲ့အခါမှာကျွန်မလုံနိုင်နေအာဒုတိယတစ်ခါတောင်ပေါ်တက်တာအေးဆေးပဲအာဒုတိယတစ်ခါဂျန်စီဖွဲ့တောင်ပေါ်တက်ကိုကအရင်ဆုံးအာဟာလေလုယာအာမင်အပေးချရဲအစိုက်လို့ပါအာမင်ခနာကိုတော်မတင်ကပုံစံပြောင်းလဲလုံးလို့ရသလိုဝိညာဉ်နယ်ပယ်မှာလဲအရှိန်တက်လို့ရတယ်ဝိညာဉ်နဲ့ပဲမရှိန်တယ်မှာအာမင်ဖခင်လက်ခုပ်တရအောင်ဟာလေလုယာအာမင်မိတ်ဆွေဝိညာဉ်နဲ့ပဲမအရှိန်တယ်မှာယုံကြည်ခြင်းအားနဲ့တဲ့စပီနင်းမနေနဲ့အဲ့ရနေတအားကြီးရဲ့သူဖြစ်တင်းကိုယ်တိုင်ပြောင်းလဲလို့ယူလို့ရတယ်ဆူတောင်းတဲ့ခါမှာအဲ့လိုဆူတောင်းမှာကျန်းစာဖတ်တဲ့ခါမှာအဲ့လိုကျန်းစာဖတ်ပါစတေတွေလုပ်တယ်ကျမအရင်ကအဲ့လိုပဲကျန်းစာစတေလုပ်ရမ်းပြင်းတယ်ကျမကအလုပ်လုပ်တာရမ်းအလုပ်ချင်တယ်just a study so တိတ်မလို့ချင်ဘူးဆိုတော့ထိုင်ပြီးဖတ်ရရဲ့ပြင်းတယ်လေเนาะသူက commentary တွေပြန်ရှာ history တွေပြန်လေ့လာရဲ့ပြင်းတယ် what study လို့ပို့ဆိုတယ်ဒီသလုံးကိုလိုက်ရှာရတာဟေပြဲပါတာပါပြန်ရေးချအရင်မောတယ်မလို့ချင်ဘူးအဖျားเจ้าမှာအာရှာလို့ရရန်ပြောတယ် security တော့ဈေးရောင်းရန်ပြောတယ်ဘာမှတိတ်မပင်ပန်းဘူးလေဒါပေမဲ့ဖခင်ကကျွန်မကိုခေါ်ထားတာအမှုတော်ဆောင်တရားဟုတ်ဖို့ခေါ်ထားတာကျွန်မဒီတိုင်းမနေလို့မရအောင်ဘာလို့လဲ set လုပ်တယ်ဒီတနိုင်တော့ငါ Bible study လုပ်မှာတနိုင်းမလို့ချင်လို့ချင်လဲတနိုင်းဖုန်းပိတ်ထားတယ်အလံပိတ်ပြီးစတိုင်လောက်တာကျမအဲ့လိုလုံရင်လုံရင်နဲ့ကျမဖြစ်လာဆိုကျမနိုင်ဝက်လောက်တာကနေတနိုင်းလောက်လာနေတနိုင်းကနေနနိုင်းလောက်လာနေနနိုင်းကနေ9နိုင်းလောက်လာနေ9နိုင်းနဲ့10နိုင်းကျမလောက်လာနိုင်တာဖြစ်တယ်အခုကျန်းစာစတိုင်လောက်တဲ့ခါမှာကျမနနိုင်းကနေ9နိုင်းထိဆိုနနိုင်း9နိုင်းပဲဖုန်းဘူဒူလာကော်ကော်မကိုင်းအပြည့်လောက်နိုင်တာဖြစ်တယ်တနိုင်းကနေကျမ6နိုင်းထိလောက်မဆိုတနိုင်းနေ6နိုင်းကျမစတိုင်ဒီလောက်နိုင်တာဖြစ်တယ်ဘာကြောင့်ကျမလောက်နိုင်လဲကိုကိုကိုထရိနာဖြစ်တယ်မိတ်ဆွေတင်လဲ weak fake ဖြစ်နေတယ်ဆိုရင်မိတ်ဆွေတင်ဟာပြလဲ strong fake ပြန်ဖြစ်လာအောင်တင်ကိုယ်တိုင်လုံနိုင်တာဖြစ်တယ်အ
ာမင်ကျွန်တော်အားပေးခြင်းဆူတောင်းတဲ့အချိန်တွေကိုတင်းမဒီယုံစီမှာရှိရင်ညီကိုမောင်မတွေအချောပါစံတရက်မှာ15မိနစ်ဆူတောင်းနိုင်ဝက်ဆူတောင်းမှာနိုင်ဝက်ဆူတောင်းလေတနားဆူတောင်းမှာတနားဆိုနနားဆူတောင်းမှာနနားဆို3နာရီဆူတောင်းမှာ3နာရီဆို6နာရီဆူတောင်းမှာကျန်းစာဖန်လဲလို့ပဲ study လုပ်လဲလို့ပဲတချို့ကဆူရမ်းတောင်းတယ်ဒါပေမဲ့ကျန်းစာ study မလုပ်အဲ့လိုမလုပ်နဲ့လေဆူပဲတောင်းပြီးကျန်းစာမဖန်လဲအဆင်မပြေဘူးဟုတ်တယ်မလားကျွန်တော် balance ဖြစ်ဖို့လိုတယ်ဆုလဲတောင်းရမယ်ယနေ့ကျန်းစာလဲဖတ်ရမယ်နှုတ်ကပတ်တော်လဲနားထောင်ရမယ် balance နေရမယ်တချို့က bible study တော့တခုလုံးတော့တစ်ခေါက်မှကိုယ်ဝိညာဉ်ကြီးကဝိညာဉ်သားသမီးတို့ဆုမတောင်းပဲအတင်းတူအတင်းသားတွေဆုမတောင်းပဲအဲ့ဒါလဲမဟုတ်သေးဘူးဟုတ်တယ်မလား balance လုပ်ရမယ်ကျွန်မဆုတောင်းပေးတယ်အတင်းတူအတင်းသားတွေအားလုံးခန္ဓာစိတ်ဝိညာဉ်အားလုံးကျမ်းမာချမ်းသာအောင်မြင်ကောင်းစားဖို့ကျွန်မမနက်တိုင်းမှာတင့်အတွက်ဆုတောင်းပေးတယ်ညမှာလဲတင့်အတွက်ဆုတောင်းပေးတယ်ကျွန်မတကယ်ကောင်းပြောတာပါအာကျမနှစ်နာရီ3နာရီညတကောင်နှစ်နာရီ3နာရီတနာရီဆိုတင့်အတွက်ဆုတောင်းပေးပြီဒါမှတင်ဒီပါထိုင်နေကောင်းကြီးရနေတယ်ဟာလေလုယာအာမင်တင့်အတွက်ဆုတောင်းပေးတာဖြစ်တယ်ဒီယုံစီမှာရှိရလူတွေတင့်ထူကောင်းကြီးရမှာဖြစ်တယ်ဘာကြောင့်လဲတင့်အတွက်ဆုတောင်းပေးလို့ရှိတယ်အာမင်ဒါကြောင့်မိတ်ဆွေ exercise လုပ်ပါဝိညာဉ်ကြီးရမှာယုံကြည်ခြင်းအားနည်းနေတယ်ဆိုရင်ယုံကြည်ခြင်းအားကြီးလာဖို့အတွက်အချက်တီ3ချက်ဖြစ်တယ်ပထမတူတင့်ရဲ့အာယုံ5ပါကြားနာတဲ့အရာမြင်တဲ့အရာတွေကိုသင်အပြောင်းလဲလုပ်ဖို့လိုအပ်တယ်။အာမင်။နံပါတ်1ကသင်ပါလို့ပညာရှိဖို့လိုတယ်။ပညာရှိဖို့ရတဲ့သင်ပါပြီ။ကျမ်းစာဖတ်ရမယ်။ပညာရှာရမယ်။နှုတ်ကပတ်တော်တရားချက်တွေနားထောင်ရမယ်။နံပါတ်3အချက်ကကျွန်တော်ခဏခဏပြောသလိုပဲ။ဒီနေ့ကျွန်တော်နှုတ်ကပတ်တော်ဖတ်တဲ့အရာကကျွန်တော်ရဲ့ခန္ဓာကိုအစိတ်အတော့တွေကိုကျွန်တော်က killing လုပ်ပေးတာဖြစ်တယ်။ယောဂဘက်တီးရီးယားတွေကို kill ပစ်တယ်။နံပါတ်4အချက်ကပဲ exercise လုပ်ရမယ်။ကျမတို့ခန္ဓာကိုယ်တော်မှာကျမတို့ကဘော်ဒီဖစ်ဖြစ်ချင်တယ်ဆိုချင် exercise လုပ်ရဝိညာဉ်ကြီးရမှာနောက်တဆင့်သွားချင်အရှိန်တင်ပါဘဒုမတင်ကိုလာတင်ပေးမှာမဟုတ်တင်ကိုတင်ရမှာဟဲ့ငါနဲ့ဂျင်လာဆော့ပါဆိုတင်ဘဒုမမခေါ်တင်ကိုယ်တိုင်ကစိတ်ဆုံးဖြတ်ပြီးတော့ဆော့ရတာအာမင်ဒါကြောင့်ကျမပြောပြချင်တယ် exercise လုပ်ပါအာမင်နောက်ဆုံးတစ်ချက်နောက်ဆုံးတစ်ချက် okay ကျမအမြဲတမ်းအချိန်ကြော်ကြော်သွားလို့လေနော် okay အဆင်ပြေသေးလား hallelujahအာမင်နော်နောက်ဆုံးတစ်ချက်ကိုသွားရအောင်အာမင်နောက်ဆုံးတစ်ချက်ကတော့အရန်ကောင်းတဲ့အရာဖြစ်ပါတယ်နော် Okay ကျမတို့နောက်ဆုံးတစ်ချက်ကတော့ကျမတို့ strong faith ဖြစ်တယ်နော်ကျမတို့ယုံကြည်ခြင်းတန်မာတော်တူလို့လည်းပြောလို့ရတယ်ယုံကြည်ခြင်းခိုင်ခံ့တော်တူဖြစ်လို့လည်းပြောလို့ရတယ်ဘေးကလို့ပြောလိုက်ပါခိုင်ခံ့ဖို့လိုတယ်ဘေးကလို့ပြောလိုက်တန်မာဖို့လိုတယ် Hallelujah အာမင်တရရဲ့ယုံကြည်ခြင်းရှိလို့မရဘူးတသက်စာယုံကြည်ခြင်းရှိဖို့လိုတယ်ဟာလေလုယာကိုပြောငါတသက်စာယုံကြည်ခြင်းရှိရသူဖြစ်တယ်တချို့ကနိုးထားလေတရနေဟာအင်္ဂလိပ်တွေပြောမယ်ကဘာကိုမောက်လံမယ်လေဘာလိညာလေနှက်ပြန်ဆိုတော့မရှိတော့ဘုရားကျောင်းမှာဟလာဘုရားကျောင်းမပေါ်လာတော့မိတ်ဆွေဘုရားအလိုလိုမရှိဘူးတင့်ကိုယနေ့ဝိညာဉ်ကြီးရမှာယနေ့ strong ဖြစ်စေခြင်းတယ်တန်မာတဲ့သူဖြစ်စေခြင်းတယ်Hallelujah. Amen. Okay, အဲ့တော့ကျမ်းစာကျမတို့သူကဖတ်ရအောင်။ဒီတစ်ခါနော်ကျမတို့ကျမ်းစာဖတ်ရအောင်။လာတော့ဖတ်တာပဲလေနော်ဖတ်ရအောင်ကွယ်။နော်ယောဟန်အခန်းကြီး၄ Oh sorry ယောဟန်မဟုတ်ယောမအခန်းကြီး၄အငယ်၁၉ကနေ၂၀။၁၉ကနေ၂၂ထိဖတ်လိုက်ရအောင်နော်ကျမတို့တွေ့ပြီဆိုရင်တင်းနေတော့Okay ခဏဆောင်ပေးရအောင်เนาะ Okay သိပြီသူကဖတ်ရအောင်ယုံကြည်အားကြီးသည့်ဖြစ်၍မိမိအသက်သည်အနှစ်တရာလောက်ရှိသည့်မိမိကိုယ်သည်အသေးကဲ့သို့ရှိကြောင်းကို၎င်းမိမိခင်ပွန်းဆာရာ၏ဝမ်းသည်တေကြောင်းကို၎င်းမအောင်မေယုံမာသောစိတ်နှင့်ကင်း၍ဖျားတခင်ဂတိတော်ကိုတွေဝေခြင်းမရှိယုံကြည်အားကြီးသည့်ဖြစ်ဖျားတခင်ကိုချီးမွမ်း၍ဂတိထားတော်တူမူဂတိကတိထားတော်မူသောသူမိဒီကဂတိတော်အတိုင်းတတ်နိုင်တော်မူဒီကိုစိတ်ဆွဲလန်းလေ၏ထို့ကြောင့်သူ၏ယုံကြည်ခြင်းကိုသူ၏ဖြောင့်မတ်ခြင်းကဲ့သို့မတ်တော်မူ၏ဟာလေလုယာအာမင်ယနေ့ဒီနေရာမှာယုံကြည်ခြင်းခိုင်ခံ့တော်သူယုံကြည်ခြင်းတန်မာတော်သူဆိုဘာတူလဲဆိုအာဗြဟံလိုမျိုးလူဖြစ်တယ်အာဗြဟံကနော်အစပိုင်းမှာသူ့ဖျားခေါ်တယ်သူလိုက်တယ်ဂျာမာသူယုံကြည်ခြင်းနဲ့နဲ့ပါရင်ရင်သွားတယ်တည်ရမလားအဲ့ဒါကဟာဂရနဲ့သူကနော်ပြောမယ်ဆိုရင်ယူလိုက်တယ်ကလေးတောင်ရလာတယ်ဖခင်အဲ့ဒါနဲ့ဖခင်ကောင်းချီးပေးမှာမဟုတ်ဆာရာအဖြစ်ရတဲ့ကလေးကိုပဲဖခင်ကောင်းချီးပေးမှာဖြစ်တယ်ဒါပေမဲ့ तू အဲ့မှာ तू လက်လျှော့သွားလားမလျှော့ဘူးနော်ဒါပေမဲ့ तू ဖခင်နောက်ဆက်မလိုက်ဘူးလားဆက်လိုက်တယ်ဆက်လိုက်တဲ့ခါမှာအသက်တရားရတဲ့ခါမှာ तू ကလေးကိုရတာဖြစ်တယ်ကျမမြင်မြင်ပဲပြောလိုက်တော့မယ်ပေါ့နော်အပြစ်ဆိုတော့
ပြောချင်တဲ့ဘောကပါလေယုံကြည်ခြင်းတန်မာတဲ့သူခိုင်ခန့်တဲ့သူဆိုတာလေဘဝမှာမလဲကြဘူးဆိုတာမရှိဘူးလဲကြလိုက်မယ်ဒါပေမဲ့အဲ့မှာပြန်ထတဲ့သူဖြစ်တယ်ဘေးရလို့ပြောတော့လဲကြလဲပြန်ထရမယ်လူတိုင်းကလဲကြဘူးမှာပါဘဝမှာတင်ငန်းစားတွေရဘူးမှာပါကျမကိုယ်တိုင်လည်းလိုပဲအမှုတော်ဆောင်ခါစားတော့ကကျမအမှုတော်ဆောင်တဲ့အခါမှာကျမဘာဖြစ်လဲဆိုရင်စကားမပြောတတ်ဘူးစကားမပြောတတ်တော့ကြားတဲ့သူတွေကစိတ်နာစရာတွေဖြစ်ကုန်တယ်စိတ်ကြဆရာဖြစ်ကုန်တော့ကျမလည်းအရင်စိတ်တက်ကြတယ်အဲ့ဒါကျမစဉ်းစားတယ်ငါအမှုတော်ဆောင်နေထွက်တော့မယ်ငါပြောလိုက်တာသူစိတ်နာသွားတယ်ဖျားเจ้าတော့မလာတော့ဘူးကျမရန်ခံစားရတယ်ကျမစကားမပြောတလို့အဲ့ဒါကျမပြောဟာငါအမှုတော်ဆောင်ဖို့ဖျားခေါ်တာမထင်ဘူးငါကတော့စကားပြောလဲမကြွမ်းဘူးဆိုတော့ငါပြောလို့တော့မှနော်ဖျားเจ้าတယောက်မလာအောင်ဆိုတော့မကောင်းဘူးငါပဲထွက်လိုက်ရင်ကောင်းပါတယ်နော်အဲတာမန်အလုပ်ပဲတလုပ်တော့မယ်ခြားလုပ်ပဲတလုပ်တော့မယ်ဆိုအဲ့လိုတွေးတာကျမအတွေးခေါ်မှာဒါပေမဲ့ဖျားတခါကျမပြောတယ်မဟုတ်ဘူးနင်ထွက်ရမှာမဟုတ်နင်ပြောတဲ့စကားပြင်ရမှာအာမင်အတမာရတူဖြစ်ချင်ပါလို့ဆိုကျမတို့ကယနေ့ကိုမားတဲ့ရောင်ပြင်သက်ဖို့လိုအပ်တယ်အာဗြဟံသူဟာကရနဲ့မာပြီးမှသူစိတ်သက်ကြပြီးသူအမှပဲနေလိုက်တာမဟုတ်ဘူးဖခင်ကတိပေးတာသူပြောတယ်သူမားတယ်ဒါမဲ့သူဖခင်နောက်ဆက်လိုက်မယ်ဒါဝိတ်ကြီးမမားဘူးလားကျမ်းစာထဲမှာမားဘူးတယ်ဘာသာရှင်မားတယ်မားတာလေမားတဲ့အချိန်မှာသူနောင်တရရယ်နောင်တရနောင်တနဲ့ဆိုင်နေအကျင့်တော့ကျင့်မော်တချို့ကနောင်တရဆိုတာကျင့်မပြောင်းအဲ့ဒါလည်းမရောက်ဘူးလေဟုတ်တယ်မလားနောင်တနဲ့ဆိုင်နေအကျင့်တော့ကျင့်မမားဘူးလားမားတယ်တပည့်ပြန်မထဘူးလားနော်သူကလေးလည်းတည်သွားရောတခါတည်းရီမိုးချိုးပြီးထမင်းပြန်စားတာနှုံးကဒါဝိတ်ကလားနော်အဲ့ဒါသူဘာလုပ်လဲဖျားနောက်ကိုပြန်ဆက်ဒါကြောင့်ဖျားတကယ်ပြောတယ်ဒါဝိတ်ကငါ့ရဲ့နှလုံးသားစိတ်တော်နဲ့ညီညွတ်တဲ့တူတဲ့ကျမ်းစာထဲမှာအာဗြဟံလည်းယုံကြည်ခြင်းဖခင်တဲ့။ဘာကြောင့်ဘုရားသခင်ကတတ်မှတ်တာလဲ။ဘာကြောင့်ဘုရားသခင်ကတတ်မှတ်တာလဲ။ तू ဟာလဲကြဘူးတဲ့။မားဘူးတဲ့။ဒါမဲ့အမှပဲဆက်နေတဲ့သူမဟုတ်။အမားကိုပြည်တဲ့သူဖြစ်တယ်။ယုံကြည်ခြင်းယနေ့တန်မာတဲ့သူတွေဆိုတာယနေ့ဘာလဲ။မားတယ်၊လဲကြတယ်၊ပြန်ထတဲ့သူဖြစ်တယ်။ပြီးတော့နောက်တစ်ခုတွားပါလေ။သွေးဝေခြင်းမရှိတဲ့သူဖြစ်တယ်။အာဗြဟံကလည်း तू မားသွားတယ်နော်။ဒီလူတော်တော်များဆိုရင်ကိုအမားလို့မြင်ကိုတွေးဝေပြီးအမှပဲနေတော့တာ။မတွေ့ဝေတပ်ဘူးလားမားရင်လေကျွန်တော်ကမှလူတိုင်းအမားလို့ပွဲနော်အမားလို့ဟာသူငေါ့အရှက်အာလာကျွန်တော်ချစ်ဘူးလေနော်ဟာငါဒီနေမှာအရှက်ကွဲသွားတာငါဒီနေမှာဖောင်းသွားတာဆိုပြီးကျွန်တော်ကဖြစ်လဲတိမ်ငယ်ပြီးတော့အဲ့လိုနေရနော်တွေ့ဝေပြီးမှနေတာအဲ့ဒါစာတန်ရဲ့လက်နက်ဖြစ်တယ်ကျွန်မအမြဲတမ်းပြောတယ်စာတန်က 3C အမြဲတမ်းလောက်တယ်နံပါတ်1ကတင့်ကိုလာပြီး complain တတ်တယ်နင်းကလူညံ့မယ်နင်းကဘာမှတုံးစားလို့မရအောင်နင်းကဘာမှမတွက်ဆွမ်းဘူးနီယာလူပိုပဲကျမမိမာပြီမာဆိုပြောရင်စံကုန်ပြေလေဘာဖြစ်မဲ့တူအဲအဲ့လိုမျိုးမပြောဘူးလားပြောရတော့နံပါတ်1ကစာရငါတင့်ကိုအမြဲတဲ့စကားလာပြောရင် 3C မှတ်ထားပါနံပါတ်1 C က complain တင့်ကိုအမြဲ complain တတ်တယ်ဖျားတကယ်တင့်ကိုမပြောစာရငါပြောတယ်နံပါတ်2ဆက်တင့်ကိုအမြဲတဲ့ compare လုပ်တယ်တယောက်ယောက်နဲ့အမြဲနိုင်ရှင်နီယာဟိုလူနဲ့ဒီပါနီယာသူ့လောက်မကောင်းပါဘူးနီယာသူ့လောက်မတော်ပါဘူးနီယာသူ့လောက်မလုံနိုင်ပါဘူးနီယာအဲ့လောက်ထိမတက်ဆွမ်းနိုင်ဘူးဆိုကျွန်တော် compare မြင်လားကျွန်တော် comparison ထဲမှာတက်ရှင်ရမှာမဟုတ် hallelujah ကျွန်တော်တယောက်နဲ့တယောက်မတူဘူးဖြစ်တယ်မတူတာကို proud ဖြစ်ပါ hallelujah amen ဒီနေ့စာတန်ကအဲ့နံပါတ်1အလားပဲနောက်တော့ဆောက်တော့ပါလေဆိုရင် complain တက်တယ်စာတန်ကမြန်တင် complain လုပ်တယ်နော်နံပါတ်1က compare လုပ်တယ် complain လုပ်တယ်နော်ပြီးတော့မေးအောင်မေးတော့ရေနော်အဲ့ဆိုတော့အဲ့တုံးကို C 3ကိုအမြဲတမ်းလာပြီးစာတန်ကကျမတို့ကိုလာပြီးပြောလို့ရှိတာဖြစ်တယ်အဲ့ဒါကိုလက်မခံပါနဲ့အာဗြဟံရဲ့တွေးခေါ်ထဲမှာလည်းအဲ့လိုရှိတယ်သူကနေသူပြောတာမဟုတ်တခြားလူတွေကလာပြောတာပေါ့ဟာအာဗြဟံဘာမှတုံးမကြောက်အသက်ကြီးနေပြီကလေးရမှာမဟုတ်ဖခင်ကလည်းနင့်ကိုဂတိကလေးရမယ်လို့ပြောထားတာရမှာမဟုတ်နင်ကြည့်လေတနစ်စောင့်နေတာကလေးခုထိမရောက်နနစ်ရှိနေပြီဖခင်နဲ့ကတိပေးတာလူမျိုးကြီးရဲ့ဖခင်ပြနမေတာပြောင်းတယ်အရင်ကအာဗြဟံကလည်းအခုအာဗြဟံလူမျိုးကြီးရဲ့ဖခင်ကိုပြောင်းနေတာကြည့်နနစ်ရှိပြီကလေးလည်းမရတည်းဆာတော့ဘုရားလူတွေကပြောမှာပါဟာနမေကတော့အာဗြဟံနဲ့ကလေးမရှိဘူး9နှစ်ရှိနေပြီ6နှစ်ရှိနေပြီမလေးပြောတော့အောင်မြင်မယ်အောင်မြင်မယ်ကြွေးကြော်တာပဲသူလောက်ကြွေးကြော်တာမှတူပဲရှိတယ်အခုကြည့်လိုက်လေ9နှစ်ဘာမှမဖြစ်လာတည်းတင်းဝဲလို့ပြောလိုက်မယ်ပဝင်းချင်းကတင်းကိုပြောလိုက်မယ်အာဗြဟံကလေးတယောက်ရဖို့ဘယ်နှစ်နှစ်ဆောက်ခဲ့ရလဲ25နှစ်ကျမအမေကသူစုတောင်းပေးရမပြောင်းလဲလို့တဲ့အမေကျမအမေကိုပြောအမေစုတောင်းပေးရဘယ်လောက်ကြာပြီလဲသူမပြောင်းလဲနှစ်နှစ်ပြည့်တော့မယ်တဲ့ငါစုတောင်းပေးသူလုံးဝမပြောင်းလဲဟုတ်တဲ့
အဲ့နဲ့ကျမလည်းခွာပေးလိုက်အမေအာဗြဟံအောင်ကလေးတယောက်ပေါ့25နှစ်စောင်းရတယ်25နှစ်ဖျားနောက်လိုက်ရတယ်တင်ခုဆူတောင်းပေးတာတနစ်ကျော်ပဲဆိုဘာမှမဟုတ်တယ်တင်မိသားစုတွေမပြောင်းလဲတဲ့လူတင်ဆူတောင်းပေးပါလက်မလျှော်နဲ့ဟာလေလုယာတင်ရဲ့မိသားစုဝင်တွေကဲတင်ချင်းမရတဲ့ဆက်ဆူတောင်းပေးကျမလည်းအဲ့လိုမျိုးကိုကိုဆုံးဖြတ်တယ်။အာဗြဟံအောင်25နှစ်တူသွားရတယ်။ကျမတို့25နှစ်မကြာသေးပါဘူး။ဟုတ်လား။တချို့ပြောဆရာမကြီး10နှစ်ရှိပြီ။မိတ်ဆွေအာဗြဟံလောက်မကြာသေးဘူး။ဆက်ဆုတောင်း။ဘေးရလေးပြောလဲအောင်ဆက်ဆုတောင်းပါ။ဟာလေလုယာအာမင်။တန်တရားစိတ်မရှိဘူး။အာဗြဟံကမိတ်ဆွေအာဘိဗျာစေဆက်ဆုတောင်းပါတချို့တွေပြောတာဟာဆရာမရဲ့ကျွန်တော်တော့အိမ်ထောင်ပြူတာကြားလိုက်ပဲခုတိကလေးမရတယ်အာဗြဟံ25နှစ်ဆောက်ရတယ်ရမယ်ဟာလေလုယာဆက်ဆုတောင်းဟာလေလုယာအာမင်ယနေ့ကျမပေါ့ပြတဲ့အိမ်မက်တွေယူပါရုံနဲ့ချစ်ချစ်မဖြစ်လာသေးတာစိတ်တက်မကြနဲ့ဖယားနောက်ဆက်လိုက်ဖယားနဲ့တူဆက်သွားအောင်လုံးဆရာရှိရလုံးဟာလေလုယာဖယားအာယုံဆိုင်25နှစ်မကြာပါဘူးဖျားရခင်တဲ့ကိုကောင်းချီးပေးမှာဖြစ်တယ်မိသားစုတွေဖျားရခင်ပြောင်းလဲပေးနိုင်တယ်တိုင်းပြည်ကိုဖျားရခင်ပြောင်းလဲပေးနိုင်တယ်လူမျိုးတွေကိုကောင်းချီးဖြစ်စေနိုင်တာဖြစ်တယ်ဒါကြောင့်မိတ်ဆွေယနေ့ဒီမှာယုံကြည်ခြင်းယနေ့ strong တော့ပြောမယ်ဆိုရင်ယုံကြည်ခြင်းထဲမှာသူအရင် strong ဖြစ်တဲ့လူတန်မာတဲ့လူယုံကြည်ခြင်းခိုင်မာတဲ့လူတန်မာတဲ့လူဆိုအာဘဟံလူမျိုးဖြစ်တယ်အခြေတွေကတော့မဖြစ်နိုင်ဘူးဒါပေမဲ့အခြေတွေကိုယုံတာမဟုတ်ဖျားရဲ့ဂတိတော်ကိုယုံတာဘေးရလို့ပြောတာနေဟာဖခင်ကလေးကိုယုံဖို့လိုတယ်ဟာလေလုယာအာမင်ဒီနေ့တင်အောင်မြင်ဖို့ရတဲ့ဖခင်ကလေးတော်ရှိမိတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ဆက်လက်ပြီးရှောက်လန်းရမှာဖြစ်တယ်ဒါကြောင့်ဒီမှာရှေ့ညကိုမှအပေးချင်တယ်ဒီနေ့ကျွန်တော်တို့ယုံကြည်ခြင်းကဒီနေ့ဘာဖြစ်တဲ့အထိကျွန်တော်တို့တွားရမယ်ဆိုယုံကြည်ခြင်းက strong ဖြစ်တဲ့အထိတွားရမယ်တမာတဲ့သူဖြစ်ဖို့ဖခင်ကလေးလိုရှိတာဖြစ်တယ်မိတ်ဆွေကျွန်တော်တို့လက်ဝိတ်ထိုးတဲ့လူတွေကြည့်လိုက်ရိုးရိုးလေ့ကျင့်ခန်းလုပ်တဲ့သူနဲ့လက်ဝိတ်ထိုးတဲ့တော့မတူဘူးနော်ရိုးရိုးလေ့ကျင့်ခန်းလုပ်တဲ့သူကလေဟိုဘယ်လိုမှခန္ဓာကိုယ်ကျန်းမာတာဟိုဖစ်ဖြစ်တာလောက်ပဲဒါပေမဲ့တကယ်ချတဲ့လူကတော့သူကတန်မာတဲ့အဆင့်ဖြစ်သွားတာသူကတန်မာတဲ့ရောက်သူကချနိုင်တာလေဟုတ်တယ်မလားဟုတ်တယ်နော်အဲ့ဒီအဆင့်ကဘာဖြစ်လဲဆိုသူကစင်ပေါ်တွေတက်တယ်ချတယ်နော်ကျွန်မဒီမှာချဖို့ပြောတာမဟုတ်ဘူးနော်ခရဲဒါတက်ကြတော့ပြချမယ်ဆိုစီးပြဖြစ်နေမှာဆိုလို့ပြောချင်တဲ့ဝိညာဉ်နယ်ပယ်မှာတံမာတဲ့အစင်ရိတွားပါနားလည်လားမသိဘူးနော်ကျမတို့ကဝိညာဉ်ရေးရမှာကျမတို့ကတစ်ခါခါကြာရင် weak ဖြစ်တဲ့တစ်ခါခါကြာတော့ကျမတို့က little faith ဖြစ်လာတဲ့တစ်ခါခါကြာတော့ကျမတို့ယုံကြည်ခြင်းအားကြီးတယ်တရနေ့ယုံကြည်ခြင်းအားကြီးတယ်ဟုတ်လားတလနှစ်လောက်ယုံကြည်နောက်နေ့ကျတော့ပြန်ပြီးတောင်းမဟုတ်ယနေ့ကျမတို့ကတန်တရားစိတ်မရှိတဲ့ယုံကြည်ခြင်းကယနေ့ဘာဖြစ်လဲ strong ယနေ့ strong ကိုတမာတဲ့သူဖြစ်စေချင်တာဖြစ်တယ်။ငါကျမတို့ယုံကြည်ခြင်းကိုကျမတို့ယနေ့ကိုယ့်ကိုပြန်ဆန်းစစ်ရမှာ။ငါတမာတဲ့အစင့်တီရှိနေပြီလား။ hallelujah အာမင်။ယနေ့ကျမတို့ယုံကြည်ခြင်းကတမာတဲ့အစင့်တီကျမတို့သွားဖို့လိုအပ်တာဖြစ်တယ်။ hallelujah အာမင်။ဒါကြောင့် strong faith လို့ပြောတာဖြစ်တယ်။အာမင်။ strong faith ဖြစ်တဲ့အထိကျမတို့ကတွားရမှာဖြစ်တယ်။ကျမတို့ခန္ဓာကိုယ်ကတည်းအဲ့လိုမျိုးမလုပ်တော့ဝိညာဉ်နယ်ပယ်မှာတင် strong faith ဖြစ်ဖို့လိုအပ်တယ်။လက်မလျှော်နဲ့ဒီတန်တရားစိတ်မရှိနဲ့အာဗြဟံတန်တရားမရှိဘူးမသွေးနိုင်ဘူးလားတွေးလာနိုင်တယ်ဒါပေမဲ့အခွင့်မပေးတာလူတွေပြောလိုက်မယ်ဒါပေမဲ့အခွင့်ရင်းမပေးနဲ့ကျွန်တော် planet shaker ဆရာမကြီးတယောက်ပြောတယ်နော် planet shaker founder ရဲ့အမျိုးသမီးသူ conference မှာကျွန်တော်တက်တဲ့ခါမှာသူတလေးကလေးကတေးရမယ်ပေါ့နော်သူအခုမွေးတဲ့ဒုတိယသား Jonathan လားဘာလားမသိဘူးနော်နမယနော်အခု drum တီးရတဲ့ planet shaker ရဲ့ဒီဆရာကြီးရဲ့သားပေါ့နော်သူက drum တီးတာဒီကလေးမွေးတော့ရတယ်နော်ဆရာဝန်ကပြောတယ်တေမဲတဲ့ဒီကလေးကမချမ်းပါဘူးတဲ့သူအရင်စိတ်သက်ကြတယ်ဒါပေမဲ့ तू ဘာလုပ်လဲဖျားကတိတော်ရှိရယ်ဖျားခင်ကမချမ်းပါဘူးချမ်းပါစေနဲ့ तू ဆုတောင်းတယ်ဆရာဝန်ကပြောတယ် reset လဲထွက်တယ်နော်ဒီကလေးတေးရမယ်ဒါပေမဲ့ तू ကမလက်ခံဘူးအဲ့ဒါကိုညင်းတယ်ငါကလေးချမ်းပါပဲငါကလေးအသက်ပြန်ရှင်လာမယ်ဖခင်တခင်ငါ့ကိုချမ်းမှချင်းပေးပဲငါကလေးကိုအသက်ရှင်ခွင့်ပေးမယ်ဖခင်ဘုန်းတော်အတွက်ဖြစ်တယ်သူချိန်ညာတာဖြစ်တယ်အဲ့လိုပဲခဏတွေလည်းပြန်ဆေးစစ်ရောအဲ့ဒီကလေးကပြန်ပြီးမှပြန်ချမ်းမာလာတာဖြစ်တယ်တပတ်လားနှစ်ပတ်လားတစ်လလားမသိပြန်ကြာတဲ့ခါမှာပြန်ဆေးစစ်တဲ့ခါမှာအဲ့ဒီကလေးကပြန်ချမ်းမာလာအခုဆိုရင်နော် drum ဒီရယ်နော်ကျွန်တော် planet shaker ဒီမှာချစ်ချစ်ပါပြောချင်တဲ့တဘောကပါလဲအချိန်နေကတော့တင့်ကို negative ဖြစ်နိုင်တယ်ဒါပေတဲ့ယုံကြည်ခြင်းကယနေ့တင်ဟာ positive ဖြစ်နေဖို့လိုအပ်တယ်။အချင်းနေကိုတင်အသက်တာထဲမှာမတိရအောင်လို့မပြောတိလို့ရတယ်။ဒါပေတဲ့အသက်တာထဲမှာလက်မခံနဲ့။နားလည်လားမသိဘူးနော်။
မြန်မာနိုင်ငံကအာချီကုံစင်းတို့လည်းရန်တက်တယ်လူတွေကလည်းသူတို့ဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဒါပေမဲ့တင့်ထဲမှာလက်မခံတဲ့မြန်မာနိုင်ငံဟာကောင်းစားမယ်မြန်မာနိုင်ငံကောင်းချီးဖြစ်တဲ့နိုင်ငံဖြစ်လာမယ်မြန်မာလူမျိုးတွေကထက်မြက်တာဖြစ်တယ်မြန်မာလူမျိုးကကောင်းချီးခံစားမယ်သူဖြစ်တယ်အာမင်အဲ့ဒါကပါလေယနေ့ strong faith ဖြစ်တယ် hallelujah အာမင်ယနေ့ကျမတို့က strong faith ဖြစ်တဲ့အတိကျမတို့ကအခြေအနေကတော့မကောင်းဘူးဒါပေမဲ့ကိုယ့်ရဲ့အထဲမှာခံယူထားတဲ့အရာနဲ့ကြီးညာတဲ့အရာကယနေ့ကောင်းတဲ့အရာပဲဖြစ်ဖို့ဘုရားလိုရှိတာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေဒီကနေ့မှာကျမတို့တတထဲမှာယနေ့ကိုယ့်ရဲ့ယုံကြည်ခြင်း level ကိုပြန်ဆန်းစစ်ရအောင် hallelujah ယနေ့ကျမတို့ရဲ့တတထဲမှာဘယ်လိုမျိုးယုံကြည်ခြင်းအထင်တွေမှာရှိနေလဲ little faith အများနဲ့ကြောက်နေတဲ့သူလားနနေပါလုံးမယ်ပြောမယ်ဆိုရင်ကြောက်နေရလူလားနံပါတ်2က strong သည်ပြောမယ်ဆိုရင် great faith ပေါ့နော်ယုံကြည်ခြင်းအားကြီးရဲ့လူလားတချို့ယုံကြည်ခြင်းအားကြီးခဏပဲနော်ခါနဲ့မျိုးသမီးလို့နော်တတ်မှုလို့ခဏပဲဒါမဲ့ strong faith မဟုတ်နံပါတ်3ရဲ့အချက်ကပဲလေဆိုတော့ तू ကအမြဲတမ်းဘာဖြစ်လဲဆိုရင် weak faith အမြဲအားနေနေအမြဲ तू ပဲဆွဲခေါ်နေရတာကျမတို့မြင်ဘူးမှာပါကျမတို့ home stay တွေမှာကျမတို့မြင်ဘူးမှာပါကျမတို့အတိုင်းဝိုင်းနေတယ်မှာဟုံးစက်တဖို့ခေါ်တာတည့်ရနေမဟုတ်နဲ့ချီခေါ်လာပဲအမြဲတည်းလဲအာနေနေတာတွေ့ဘူးလားနော်နော်စေဘူရိုထဲဘူလဲပြောတာလဲဝေးနော်ဝေးတောင်ဖြစ်ကုန်နော်ငငားနဲ့၆နှစ်ပြောလဲ तू ကဒီလိုပဲနှုံရင်းနှုံရင်းပဲတခြားလူတော်ကြော်တက်ကုန်ပြီ तू ကခုနေဒီလောက်ပဲယုံကြည်ခြင်းအာနေနေတာဘာဖြစ်လဲကုတရမယ်နီလန်းနေခဏကျွန်မပြောလိုက်ပြီပြန်ကုတပါကိုကိုကိုဟာလေလုယာအာမင်အာမင်နောက်ဆုံးချက်က strong faithဒီနေ့ကျွန်တော်တန်တရားစိတ်မရှိတဲ့ယုံကြည်ခြင်း hallelujah အခြေအနေကိုယုံတာအခြေအနေကိုလက်ခံတာမဟုတ်ဒီနေ့ကိုယ့်ရဲ့တတတာထဲမှာဖျားစကားကိုပဲလက်ခံတာဖြစ်တယ်ဒီနေ့အခြေအနေအဖြစ်ပြက်တွေကိုညင်းပယ်ပြီးမှဖျားစကားကိုပဲလက်ခံတဲ့သူက strong faith ဖြစ်တယ်အဲ့ဒီလူတွေကမလဲကြဘူးလားလဲကြဒါပေမဲ့ပြန်ထတဲ့လူမျိုးဖြစ်တယ် hallelujah အမေအဲ့ဒါက strong faith တွေမျိုးဖြစ်ဒါကြောင့်ယုံကြည်ခြင်း၄မျိုးတရားကိုကျွန်တော်အားလုံးသိဖို့လိုတယ်ကိုယ့်အခြေအနေလည်းကိုပြန်ဆန်းစစ်လို့ရတာဖြစ်တယ် hallelujah အမေ